ဖျားကိုမျောလင့်တော့သူတို့ကအားပြေးကြလိမ့်မည်။ရွှေလင်းရုံကဲ့သို့မိမိတို့အတောင်အတက်ကိုပြုပြင်ကြလိမ့်မည်။ပြေးတော်လည်းမပင်မ။ခရီးသွားသောအခါအမောရကြ။ဟာလေလုယ။ဆောဒီမှာရှိသူအယောက်စီတိုင်းကိုဖျားရှင်ကခေါ်ထားတယ်လို့ကျွန်တော်ဒီလိုပဲတဘောပေါက်ပါတယ်။ကျွန်တော်တို့ကလောကရဲ့အလင်းလောကရဲ့စာဖြစ်တယ်။ကျွန်တော်တို့ကိုဖျားရှင်ကထူးဆန်းသောလက္ခဏာနဲ့ပြည့်စုံစေတဲ့ကျွန်တော်တို့ကိုမဖြောက်ပြန်မပစိတတ်သောနှုတ်တော်နဲ့မွေးဖွားခြင်းကိုဖျားရှင်ပေးတယ်။ပြည့်ခါမှာဖျားရှင်ကကျွန်တော်တို့ကိုရွေးချယ်တယ်၊ရွေးကောက်တယ်။ဘာလို့ပို့လဲဆိုရှင်တည်ကြည်သောတည်တည်ပို့လို့ကျွန်တော်တို့ဒီလိုပဲတဘောပေါက်ထားပါတယ်။ပြည့်ခါမှာကျွန်တော်တို့ဖျားရှင်ကကျွန်တော်တို့ကိုဘယ်နေရာမှာခွဲထားတာ၊ဘယ်နေရာမှာခန့်ထားတာလဲ၊ဘယ်စုကျေးဇူးပေးထားလဲဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်။ဘယ်နေရာမှာခန့်ထားတယ်ဘယ်စုကျေးဇူးပေးထားတာဆိုတာကကျွန်တော်တို့ကိုကြိုးအတွက်လားဆိုလို့ရှိရင်ကိုကြိုးတက်လုံးဝဖြစ်လို့မရပါဘူးကိုကြိုးတက်လည်းမဖြစ်နိုင်ပါဘူးအတင်းတော်ကိုတိဆောက်ဖို့အတွက်ကျွန်တော်ယာတူးတွေအတင်းတော်တိဆောက်ဖို့ပေါ့နော်ကျွန်တော်အတင်းတော်ပြုစုဖို့ရန်အတွက်ဖျားရှင်ကကျွန်တော်အတင်းတော်မှာကျွန်တော်ခွဲခန့်ထားတဲ့ယာတူးတွေရှိတယ်ကျွန်တော်တို့ပေးထားတဲ့စုကျေးဇူးတွေကကျွန်တော်အတင်းတော်ကိုကျွန်တော်ပြုစုဖို့ဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့7နှစ်လောက်ကဆရာဦးဇင်လာတစ်ခေါက်ပြောပြပါတယ်ကျွန်တော်တို့ deliverance ministry သူဘာလုပ်ရလဲဆိုလို့ရှိရင်အတေတွန့်ခြင်းကနေပြီးတော့ကင်းဝေးဖို့အတွက်ဖျားရှင်ပြန်ပြီးတော့လာတဲ့ခါမှာကျွန်တော်တို့အတေတွန့်ခြင်းကနေကင်းပြီးအတေတင့်တယ်ဘူးပေါ့နော်အတေမဟုတ်ပါဘူးအသားတွန့်တာနော်အတေတွန့်တယ်အတေပြီးတော့ခါမှာကျွန်တော်တင့်တယ်ဘူးပေါ့နော်ကျွန်တော်တို့အဲမှုကိုဖျားရှင်ကဖျားရှင်မှာယူရချက်ရှိတာပေါ့နော်ကျွန်တော်ဘာကြောင့်ဘယ်ကျွန်တော်တို့မှဘယ်နေရာမှာခွဲခန့်ထားတယ်လဲဘယ်စုကျေးဇူးရထားဆိုတော့ကအမှန်တန်ရေးကြည့်တယ်အဲ့ဒါဘာတော့ဆိုရင်ကျွန်တော်အတင်းတော်ကိုပြုစုဖို့ဖြစ်ပါတယ်နောက်တစ်ခုပေါ့နော်ကျွန်တော်ဒီနေ့မှာကျွန်တော်နောက်ထပ်ခံစားရတစ်ခုကကျွန်တော်တို့တစ်ခါလေးကြာရင်ကျွန်တော်တို့ဆရာကြီးဒီမှာခဏခဏတော့ပြောပါတယ်ဒီထဲမှာဘယ်လိုလူမျိုးတွေရှိနိုင်လဲဆိုလို့ရှိရင်ကြီးတောင်လူမျိုးတွေရှိနိုင်တိမ်ငယ်တဲ့တဘောတွေရှိတဲ့သူတွေပေါ့နော်ကြည့်တော့ဒီမှာခဏခဏပြောပါတယ်ခဏခဏလည်းကျွန်တော်ကြားတယ်ဘယ်လိုမျိုးလူမျိုးလဲဆိုလို့ရှိရင် तू ကတော့တူအနှုတ်လက္ခဏာမြင်တတ်တဲ့သဘောတွေရှိတော့ဒီမြင်လဲဆိုလို့ရှိရင်တူဘယ်လိုပြောလဲကျွန်တော်အရင်ဆင်းရဲမျိုးထဲမှာဆင်းရဲဆုံးဆွဆွလေးပြောလိုက်ဆင်းရဲဆုံးပြီးခါမှာအမျိုးထဲမှာအယုံညံ့ဆုံးအဲ့ဒီမှာသူဘာကြားပြီးပြီလဲဆိုလို့ရှင်ဖျားရှင်ရဲ့စကားကိုကြားထားပြီးဖြစ်တယ်။ဘာကြားလဲဆိုလို့ရှင်ခွန်အားကြီးတော့အချင်းစစ်တရေဒီလောက်မှာပဲဆိုရင်တော့ဘာမှပြဿနာမရှိဘူး။နောက်မှာဆက်ပြောထပ်ဆက်ဆက်ပြောတယ်။ထာဝရဘုရားသည်တင်းနဲ့အတူရှိတော်မူ၏လို့ပြောတယ်။ဘာလို့အဲ့ဒီအရာကဖျားရှင်ကဂရိတီးတယ်ဆိုတာကတကယ်တီးတာဖြစ်တယ်။ဖျားရှင်ကိုရောနဲ့ကိုရောကကျွန်တော်အတူမသွားလို့ရှင်ရင်ကျွန်တော်ကိုမစီလွတ်ပါနဲ့လို့ဆူတောင်းခဲ့လူတယောက်ရှိတယ်ဘူးလေမောရှေမောရှေဆူတောင်းမိကဖျားရှင်ကသူအတူရှိတယ်ဆိုတာကိုတက်တည်အမြဲတမ်းပြပြီးတော့ဖျားစကားပြောခိုင်းတာမှာခွန်အားကြီးတော့အချင်းသူစစ်တရေထာဝရဖျားဒီတင်းနဲ့အတူရှိတော်မူအဲစကားကိုကြားပြီးတဲ့အချိန်မှာအထိတင်ငယ်တဲ့စိတ်ကရှိသေးတယ်ဘာကြောင့်ကျွန်တော်ခေါ်တာလဲကျွန်တော်အစင်းရဲဆုံးလေအယူတဲ့မှာအယုံဆုံးကိုယ့်ရဲ့မတက်နိုင်ခြင်းတွေကိုပဲကြည့်ပြီးတော့ဖျားရှင်ကပြောတယ်ငါမင်းနဲ့အတူရှိမယ်ဆိုတဲ့ဇကာကိုအာကြီးသောစစ်တရေဆိုတဲ့ဇကာကိုသင်ယုံမလားကိုကိုကိုမြင်နေတဲ့ငါဟာဆင်းရဲဆုံးမတတ်နိုင်ဆုံးအယုံညံ့ဆုံးဆိုတဲ့ကိုကိုထင်တဲ့အထင်နဲ့မြင်နေမှာလားကျွန်တော်တို့မြင်ရမှာကဖျားပြောတဲ့ဇကာတိုင်းမြင်ရမှာဖြစ်တယ်တကယ်ဆိုလို့ရှိရင်အဲ့ဒီဇကာမပြောခင်မှာသူဖျားရှင်ကဇကာတစ်ခုပြောပြီးသွားပြီဘာပြောလို့ဆိုရင်ယခုသင်ခံရတော့အော်ခင်ဗျားတို့ယခုသင်ရတော့တကိုးကိုအမိပြုပြီးသွားပါလို့ပြောရဲယခုသင်ရတော့တကိုးကိုအမိပြုပြီးသွားပါလို့ကြီးတောင်ကိုပြောထားပြီအဲ့ဒီအချိန်ထိငါမင်းနဲ့တူရှိမယ်နော်ယခုသင်ခံရတော့သင်ရတော့တကိုးကိုအမိပြုပြီးသွားပါလို့ပြောတဲ့အချိန်ထိအဲ့မှာကြီးတောင်ကဘာပြန်ပြီး response လုပ်နေလို့ရှိရင်စိတ်ရတယ်ယုံညံ့တယ်စင်းရအနေယုံညံ့တာနဲ့ပဲသူအမှသူအဲ့လိုလေးပြောနေတဲ့စကားတွေပေါ့နော်ကျွန်တော်တို့ဒီမှာအယောက်စီတန်းကိုခေါ်ထားတယ်လို့ကျွန်တော်တဘောပေါက်ပါတာတဘောတူလားတဘောတူလားတင်းကိုဖျားရှင်ခေါ်လားခေါ်လားခေါ်လားဖျားရှင်ရွေးကောက်လားရွေးကောက်လားရွေးကောက်လားရွေးကောက်တယ်ရွေးကောက်တယ်နောက်တဲ့ဖျားရှင်ကဖျားရှင်စကားကဘာလဲဆိုလို့ရှိရင်ကျွန်တော်တို့
တကိုးကိုခံရ၍ဆိုတဲ့ကျွန်တော်တမန်တော်တက်ရှစ်မှာလည်းပြောထားပြီတန်ရှင်ဝင်းတော်စင်တက်လာခါမှာတကိုးခံမယ်လို့ပြောတယ်အခုဒီမှာဂီတောင်သူပါပြောဂီတောင်ပြောတဲ့ခါမှာကျွန်တော်ဒီလိုခံစားတာပေါ့နော်ကျွန်တော်အိမ်မှာဆင်ခြင်တဲ့ခါမှာယခုတင်ရတော့တကိုးကိုသွားရလို့ပြောတယ်ယခုတင်ရတော့တကိုးကိုအမိပြုတ်ရဲသွားပါလို့ပြောတယ်သူပါရလဲဆိုလို့ရှိရင်ဖျားရှင်စကားရထားတာခွန်အားကြီးတော့အချင်းစစ်တရေထာဝရဘုရားဒီတင်နဲ့အတူရှိတော်မူဤအဲ့ဒီအရာကယခုတင်ရတော့တကိုးဖြစ်ပါတရှင်တော်မွန်ညောကျွန်တော်ဆင်းသက်ပြီးပြီလားလုံငယ်တဲ့နှစ်ပေါင်း2000ပန်ဒီကုတ်တွေနေကြတဲ့ကဆင်းသက်ခဲ့ပြီဖြစ်တယ်ကောင်းငယ်တကားပွင့်သွားပြီးပြီလားသခင်ယေရှုဆူတောင်းငယ်ကကောင်းငယ်တကားကပွင့်ခဲ့ပြီးပြီဖြစ်တယ်ဒါဆိုကျွန်တော်ဒီမှာဆင်းသက်ဆရာကယခုခံရတော့ယခုတင်ရတော့ခံရမို့ယခုတင်ရတော့တကိုးကိုအမိပြုတ်ပြီလို့သွားပါလို့ပြောတဲ့ခါမှာနှုတ်ကပတ်တော်ဖျားရှင်ရဲ့စကားခွန်အားကြီးတော်စစ်တရေအချင်းသူရဲ့စစ်ပါရာခွန်အားကြီးတော်အချင်းသူရဲ့ထာဝရဘုရားတည်တင်တဲ့အတူရှိတော်မူကြီးတော်ပြောနေဆိုကျွန်တော်တို့ဒီမှာပေါ့နော်ဖျားရှင်ကအသင်ကိုခံထားတယ်လို့ပြောရင်ဖျားရှင်ဟုတ်ရောဟုတ်ရဲ့လားကျန်းစာတော်မှကျွန်တော်ကမနဲ့နဲ့နေနေညနဲ့ဖတ်တာမဟုတ်ဘူးအနေနဲ့များတယ်ဖျားရှင်မနဲ့တော်ဖတ်တာမဟုတ်အိယာဝင်တော်မှဖတ်ချင်မှဖတ်တာဆူတောင်းတာတွေပါတယ်အာဆူလဲသိမ့်မတောင်းလေးပါဘူးကျွန်တော်ကဆူလဲတောင်းတာလဲအားမရဘူးအားလဲစိတ်လဲမပါဘူးဟိုပြောဒီပြောပြောနေအဲ့ချိန်မှာကြီးတော်ပေါ့လို့ပုံနေရတာဂျန်သူတွေများလွန်းလို့ကိုကိုဖဲမဲ့လူတွေသိတယ်မလားကိုကိုလာပြောအပြောက်ရှင်းမဲ့အာမုံအမျိုးသားတွေကလာနေတဲ့အချိန်မှာပုံနေတာနော်ပုံနေတဲ့လူကိုဖျားရှင်ခေါ်တာဒါကြောင့်တင်ပုံနေတဲ့နေရာမှာဖျားရှင်လာခေါ်နေပါတယ်လို့ယနေ့တင်းကိုခေါ်နေတယ်။တင်းပုံးကောင်းပုံးနေမယ်။တင်းလှုပ်တင်းလှုပ်နေမယ်။သူဘာလို့စပားလှိနေ။ကောင်းကင်ထဲမှာထင်ရှား။ဟေး။ခွန်အားကြီးတော်ချင်းသူရဲ့ထာဝရဘုရားဒီတင်းနဲ့အတူရှိတော်မူ။ကြီးအောင်လည်းပါပြောတယ်။ဘာဒါဆိုရင်စောရကတက်ပြီလေ။သူရှိတယ်။သူရှိတယ်ဆိုလို့ရှိရင်နဲ့ဘာကြောင့်သူ့လူမျိုးတွေပေါ့နော်။ဣသရေလလူမျိုးတွေဒုက္ခနဲ့တွေ့နေရ။အတူရှိတယ်ဆိုဒီထဲမှာဖျားရှင်သူရှိတဲ့ဆိုဘာကြောင့်ဒါရိုင်ဖြစ်နေတာလဲ negative အတွေးခေါ်တွေပဲဖြစ်ကောင်းဖြစ်နိုင်ပါတယ်အတူရှိရဆိုတဲ့စကားကတင်ရတော့တကူဖြစ်ပါဖျားရင်အတူရှိတယ်ဆိုတာကတင်ရတော့တကူဖြစ်တယ်ထဲမှာရှိတဲ့တကူကဖျားရင်ကိုယ်တိုင်ပဲဖြစ်ပါအာမင်ကျွန်တော်အစွမ်းအစနဲ့ကြံစီခြင်းကမတက်နိုင်ဘူးလို့ကောရင်သူအခန်းကြီးကောရင်သူဒုတိယဆောင်မှာပြောထားပြီဖြစ်အတော့ကျွန်တော်ဒီနေ့မှာပေါ့နော်ကျွန်တော်တို့တီးဖို့တခုပေါ့နော်တင်ငယ်တဲ့စိတ်တွေအားလုံးပုံးကောင်းပုံးရှင်ပုံးနေမယ်တင်ဟိုလူကငါ့ကိုကြည့်နေတယ်မျက်စောင်းထုံးနေတယ်ဒီလူကငါ့ကိုဟိုကပြောတယ်ဒီလူပြောတယ်ဟောဒီဒီမိသားစုတစ်ခုလောက်ငါ့ကိုဘယ်လိုပြောဒါအေးမကြည့်ပါဘူးပုံးညာဘယ်လိုထင်လဲငါ့အလုံးမှာငါ့ကိုဘယ်လိုပြောထင်လဲဟောအားလုံးကတိတ်ဘယ်လိုပြောထင်လဲဒီလိုထင်လဲဟိုလိုထင်လဲရှောက်စင်းစား negative sign negative sound နဲ့အတွေးခေါ်တွေတွေးခေါ်လို့မရဖျားရှင်ကခွန်အားကြီးသောအချင်းသူရဲ့ထာဝရဘုရားဒီတင်နဲ့အတူရှိတော်မူ၏အဲ့စကားကတကူပါတဲ့စကားဖြစ်ပါကျွန်တော်ယနေ့မှာပေါ့နော်အားလုံးမှတ်မိခြင်းမှမှတ်မိမယ်လွန်ခဲ့တဲ့290ပြည့်ဆရာရကီမွေးနေ့လုပ်တဲ့နေ့တုန်းကဖျားရှင်ကကျွန်တော်ကိုကျွန်တော်ဝတ္ထုခန်းကြီး22အငယ်14:15ဖတ်ခိုင်းပါတယ်။ဒီခါမှာဆရာကိုကျွန်တော်ဒီဟာကိုကျွန်တော် release တရှင်ကကျွန်တော်တို့ကိုကြွေးကောက်တယ်။သွားပြီးတော့ digital ID ကိုတီးဖို့ဆိုပြီးတော့ကျွန်တော်ယေရှောဝ15:16မှာပြောထားပြီးဖြစ်တယ်။ပြီးတဲ့ခါမှာငါနာမောက်အမိပြည့်တောင်းချက်တများကိုတောင်းလို့ရမယ်လို့လည်းခန့်ထားတယ်။ဆိုတော့ဘုရားရှင်ရဲ့ appointment လုပ်တဲ့အရာကိုကျွန်တော်တို့ကဒုတ်တိုက်တဲ့နေရာသွားနေလို့ရတယ်။မိဖို့ကြောင်မှာပဲလို့လို့ဘာမှလို့လို့ပုံကောင်းပုံညင်ပုံနေမယ်ငါရှိထွက်လို့ရှိရင်တလောကလုံးကဘာပြောကြမှာဘာကြောင့်ဆိုတော့အရင်တုန်းကဘာဖြစ်လို့အရင်တုန်းကဘာဖြစ်လို့နဲ့နေလို့ရှိရင်ယနေ့အသက်ရှင်နေရမှာမဟုတ်ဘူးပျော်စရာလည်းကောင်းမှာမဟုတ်ဘာကြောင့်အရင်တုန်းကမိထားလိုက်ယနေ့တင့်ကိုဘုရားသခင်ရွေးကောက်တယ်လို့ပြောချင်တယ်အာမင်အရင်တုန်းကတင်ဘာဖြစ်တာညာဖြစ်တာကြောင့်မသိစိတ်ဝင်စားဘူးယနေ့စိတ်ဝင်စားတာကတင့်ကိုဘုရားရှင်ရွေးကောက်တယ်သွားပြီးတော့တကြောတိကိုတီးမယ်ကြောင်းနဲ့ငါနာပေါ့အမိပြု၍ခမဲတော်ဆံမှာတက်တဲ့စီမှာတောင်းတာမဟုတ်ငါးနှစ်ပေါင်းအမိပြည့်ခမဲတော်ထံမှာတောင်းနှမြကိုရမိအကြောင်းခံထားရလို့ပြောတယ်
ဟုတ်ပြီနော်အဲ့ဒါဆန်ကဆေးအားလုံးလိုရတာရဲဒီနေ့မှာကျွန်တော်တို့နောက်ထပ် appointment တစ်ခုကကျွန်တော်တို့တမန်တော်ဝတ္ထု22:14:19မှာဖြစ်ပါတယ်ကျွန်တော်တို့ဘုရားရှင်ကမြင်တတ်တော်မျက်စိပေးထားတယ်ကြားတတ်တော်နားပေးထားတယ်ဟုတ်တယ်နော်တဘောတူလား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 တဘောတူတယ်သင်ဒီတဲ့မြင်လေတမယကြားလေတမယတို့ကိုလူအပေါင်းတို့အားပြော၍ဘုရားသခင်ဤတတ်တေခံပြမိကြောင်းဘုရားရှင်ကသင်ကိုခေါ်တော့တတ်တေခံဖြစ်ဖို့ခေါ်တာဖြစ်ပါတယ်အာမင်တင်းခေါ်ရတာဘာလို့ဖို့လဲတက်တေခံဖို့ဘာလို့တက်တေခံဖို့လဲဆိုရင်မြင်တယ်မြကြားတယ်မြလူတွေမှာဖြစ်နေအောင်ပြောတာမဟုတ်ပါဘူးဘုရားသခင်ပြတာကိုမြင်ပြီးတော့ဘုရားသခင်ပြောတာကိုကြားတဲ့ຢာကိုသူအပေါင်းကိုပြန်ပြောပြီးတော့တက်တေခံဖို့ဖြစ်ပါတယ်အာမင်အမလီဟိုလူကြောင်းသိပြီလားဆိုပြီးဟိုလူကြောင်းနေဒီလူကြောင်းတက်တေခံမှာမဟုတ်ပါဘူးသူတောင်းရတဲ့တင်းတဲ့ပုံစံမျိုးနဲ့အတင်းချပြောနေတဲ့ပုံစံမျိုးလည်းမဖြစ်နိုင်ပါဘူးအဲ့လိုလည်းလုပ်လို့မရပါဘူးကျွန်တော်ပြောမှာတက်တေခံမှာကဘုရားရှင်ကဒီလိုကျွန်တော်ကိုပြတယ်ဒီຢາကိုပြောခိုင်းတယ်ဖျားရှင်ပြောခိုင်းတဲ့စကားဖျားရှင်ပြောတဲ့တက်တည်ဖြစ်ဖို့ဖြစ်ပါတယ်အဲ့တော့အဲ့လိုဖြစ်ဖို့တဲ့ဆိုတော့ဒါဆိုရင်ကျွန်တော်တို့မှာနှစ်ခုဒီလိုလေဖျားရှင်ပြတာကိုမြင်ဖို့နဲ့ဖျားရှင်ပြောတာကိုကြားတတ်ဖို့လို့ဆိုတဲ့အခါမှာစကားမှာပေါ့နော်တင်းဒီထာဝရဘုရားအလိုတော်ကိုသိစေခြင်းက၎င်းတင်ဤဘုရားခင်ဤအလိုတော်ကိုသိစေခြင်းက၎င်းဖြောင်းမတ်တော်သူကိုမြင်၍နှုတ်တော်ထွက်ကိုကြားစေခြင်းက၎င်းငါတို့ဘုရားမြတ်ဤဘုရားခင်ဤတင့်ကိုခန့်ထားတော်မူပြီကျွန်တော်တို့ကိုဘယ်မှာခန့်တာဘုရားရှင်အလိုတော်ကိုသိဖို့ဖြောင်းမတ်တော်သူသခင်ယေရှုကိုမြင်ပြီးတော့ဘုရားရှင်ပြောတဲ့နှုတ်တော်ထဲစကားကိုကြားဖို့ဘုရားရှင်ကကျွန်တော်တို့ကိုခန့်ထားတယ်ဆိုတော့ဒီလိုပဲသိရကျွန်တော်တို့ကဘုရားရှင်ပြတာကိုမြင်မယ်ဘုရားရှင်ပြောတာကိုကြားပြီးတော့လူတွေကိုပြောပြန်ပြောပြကိုပြောတယ်လူတွေကိုလူကြောင်းပြောခိုင်းတာမဟုတ်ဘူးလူတွေကိုဘုရားကြောင်းပြောခိုင်းတာဖြစ်ပါတယ်တမောတူလားဘုရားရှင်ကအဲ့တင်းကိုဘာပြောဘာပြမယ်အောင်မေးလဲထားပါတော့ကျွန်တော်တို့လူတယောက်ရဲ့အပြစ်ပြောပြအပြစ်ပြတယ်ဆိုရင်တော့မှလူတကာကိုအပြစ်ပြောဒီလူကဒီအပြစ်လုပ်နေပါဆိုတော့ပြောဖို့မဟုတ်ဘဲနဲ့ဒီအတူအပြစ်လုပ်လို့ရှိရင်ဒီလူရဲ့စီသွားပြီးတော့အဲ့ဒီအပြစ်ကိုဖြောင်းပြပြီးတော့ strict လောက်ဟိုဘယ်လိုမလဲဟိုသတိပေးဖို့ပြောတာဖြစ်တယ်သူကောင်တန်းလို့ဖျားရှင်ပြောတာမဟုတ်ဖျားရှင်ကမေတ္တာရှင်ဖြစ်ပါတယ်အာမင်ဒါကျွန်တော်တို့အပြစ်ကိုပြရင်တော့မှာပေါ့နော်ဘာလို့ကျွန်တော်ဒီဆမ်မန့်လို့ပြောတဲ့အခါမှာဒီဆမ်မန့်ပြောတဲ့အခါကျတော့ရှင်ကောင်းတာလည်းမြင်နိုင်တယ်လို့မဆိုမကောင်းတာလည်းမြင်တတ်တယ်တို့တော့ကျွန်တော်က judgment နဲ့မဟုတ်ပါဘူး love နဲ့ဖြစ်ပါတယ်အာမင်ဒါကျွန်တော်တို့သိထားဖို့ဖျားရှင်ကမေတ္တာရှင်ဖြစ်တယ်တို့တော့ပြောလို့ပြောလို့ judge လုံးဝမရှိလို့ပြောတာမဟုတ်ဘူးဖျားရှင်သတိပေးပါတယ်သတိပေးပါတယ်သတိပေးပါတယ်ဒါကြောင့်ကျွန်တော်သင်ဒီမြင်လေသည်များကြားလေသည်များတို့ကိုလူပေါင်းတို့ကပြော၍ဖျားခင်ဤတက်တေခံဖျားမိကြောင်းသင်ဒီဖျားခင်အလိုတော်ကိုသိစေခြင်းက၎င်းဒီခါမှာဖျောက်မတ်တော်သူဤဖျောက်မတ်တော်သူကိုမြင်၍နှုတ်တော်ထွက်စကားကိုကြားစေခြင်းက၎င်းငါတို့ဘုရားမြတ်ဖျားခင်ဤသင်ကိုခံထားတော်မူဘိုးတော်မှာထိုင်လဲဖျားခင်ဒီတိုင်းဒီစကားပဲပြောတာဖြစ်ပါရှေ့မှာထိုင်လဲဒီစကားပဲပြောတာဖြစ်ပါတယ်မိဖို့ကြောင့်လှုပ်လှုပ်လှုပ်ကြိုက်တဲ့လှုပ်သွားလှုပ်လို့ရတယ်တဲ့ကိုဒီတိုင်းပဲဖျားရှင်ကခေါ်ပြီးတော့ခံထားတာဖြစ်တယ်။တည်ထားပြီးပြီ။ဒါဖျားရှင်ကျွန်တော်တို့မြင်သည်မျှကြားသည်မျှဖျားရှင်မြင်သည်မျှကြားသည်မျှကိုလူပေါင်းကိုတက်တည်ခံဖို့ဖျားရှင်ကတင့်ကိုခံထားတယ်။အဲတော့ဘာမြင်ရလို့ဆိုဖျားရှင်အလိုတော်ကိုသိမြင်ဖို့ဖြစ်တယ်။ပြင်ဖျောက်မတော်သူကိုမြင်ဖို့ဖြစ်တယ်။နှုတ်တော်တဲ့စကားကိုကြားပြီးတော့ထိုလူပေါင်းကိုတက်တည်ခံဖို့ဖျားရှင်ကဘုရားမြတ်ကဖျားရှင်ကတင့်ကိုခံထားတယ်။ဒါဆိုရင်လှုပ်ရှားတော့ရှိတာပေါ့နော်ပြောရရှိတာပေါ့ဖျားရှင်ခံတာလေဆိုတော့ကျွန်တော်ကအခါကျရင်စောတကတက်တက်ဘာတက်လဲဆိုလို့ရှင်ကျွန်တော်ကဟိုးအရင်တော့အပြစ်တွေအများကြီးလုပ်ခဲ့ဘူးတာအဲဟိုးအရင်တော့အပြစ်တွေအားလုံးကိုလည်းဖျားရှင်ကစေချောပေးပြီဖြစ်ပါတယ်ကျွန်တော်ကကျမကဟိုဗဇက်ကစီးဖောက်တက်တယ်သမ်းလားအာကျွန်တော်ဟိုဘယ်လိုပြောမလဲတခါကျတော့ရှင်ကျွန်တော်ဟိုတက်နေဆိုရင်ပြန်ပြီးတော့ပြန်ပတ်တက်တယ်ပေါ့ပြောလေပြောတာရှိပါယုံကြည်စကားလားဆိုတာယုံကြည်စကားတခုမှမပါဘာကိုယုံနေရလဲပြန်ပြောတတ်တာကိုယုံနေရလားအဲ့ဒီအရာမှာဆရာဒေးဗစ်ဆူတောင်းတယ်နှုတ်မှာကင်းတက်လိုက်ချပြီးတော့စီးဆောင်ဖို့ဆူတောင်းပြီးတော့ယုံကြည်နေပြောရင်ဟိုမကောင်းဘူးလားဟိုကောင်းတာပါနော်ဟိုကောင်းတာပါတော့ကျွန်တော်တို့ပြောမယ့်စကားကဖျားရှင်ပြောတဲ့စကားဖြစ်ပါတော့ကျွန်တော်ခွဲခန့်ထားတာသိပြီဖျားရှင်အလိုတော်ကိုသိစေဖို့ဖျားရှင်ကျွန်တော်ခံထားတာဒီမှာရှိအရောက်ဆီကခံထားတာတော့တင်ဟာဘုရားရှင်အလိုတော်သိဖို့ဖျားရှင်ခံထားလို့ဖြစ်တယ်အာမင်ဘောတူလားတ
တင့်ကိုဖျားခင်ကသူ့ရဲ့အလိုတော်ကိုတိဖို့ခန့်ထားဆိုရင်သူ့လိုတော်တိကိုတိမလားတိမှာပဲဖြစ်တယ်ကျွန်တော်တို့ကရှာဖို့တော့လိုပါတယ်ရှာဖို့တော့လိုပါတယ်ရှာဖို့လိုပါတယ်ဟောမတော်သူတခင်ယေရှုကိုမြင်ဖို့လိုပါတယ်တခင်ယေရှုဘာလုပ်လဲဆိုတော့ကျွန်တော်မြင်ဖို့လိုပါတယ်သူဆူတောင်းပေးနေပါတယ်အဲ့လိုပြောတော့သူဆူတောင်းနေကျွန်တော်ဆူတောင်းကြမလို့တော့လားဟမ်ဟုတ်လားကျွန်တော်တို့ဆူတောင်းပေးတယ်ကျွန်တော်တို့ဆူတောင်းကြလို့လားသူတော်ဆူကျွန်တော်တို့ဆူတောင်းပေးကျွန်တော်ပြောကျွန်တော်လည်းဆူတောင်းဖို့လိုလားမလိုလားလိုပါတယ်ဒါတော့မှလည်းကျွန်တော်တို့နည်းမြန်သွားနော်ခင်ယေရှုကကျွန်တော်တို့ကိုဆူတောင်းပေးနေတော့ကြောင့်ကျွန်တော်တို့ကဆူတောင်းကြမလို့တော့ဘူးဆိုရင်မှန်လားကျွန်တော်ရဲ့ခြေတော်ရာကိုလိုက်ဖို့ပုံသက်တည်ထားရပြီလို့ပြောတယ်သခင်ယေရှုကကျွန်တော်တို့ကိုဆူတောင်းပေးနေဆိုရင်ကျွန်တော်တို့ကတောင်းတပြန်ဆူတောင်းဖို့မကောင်းလားဒါဆိုရင်သခင်ယေဖျားသခင်ထောက်မတော်သူကိုမြင်ရွေးလို့ပြောတယ်သူ့ကိုမြင်နေဆိုတော့ तू ဘာလုပ်နေလဲဟင် तू ဆိုရင်ပပပပပြန်ပြောမလားဟမ်ပြောမလားမပြောပါဘူးလူတကာနဲ့ထောက်ထားနဲ့လာတာနော်ထောက်ထားနဲ့လာတယ်လာပြီးတော့ဘာလုပ်လဲပြစ်ရှိတယ်သူဘယ်လိုသွားချောင်းကြည့်လဲကျွန်တော်လည်းမသိဘူးပေါ့သူပြစ်ရှိတယ်သူဘာလုပ်လဲခင်ကျအေးအဲ့ဒါဆိုရင်တော့မြင်ထားပြီးတက်တယ်လည်းရှိတယ်စီရင်လိုက်လို့လည်းမပြောပါဘူးတဲမင်းမသူဘာလုပ်လဲစကားတော့မပြောဘူးတဲမင်းပေါ့အားလုံးပြောလဲဟိုကနောက်တစ်ခါတရားပြောတာဘာလဲဆိုလို့ရှိရင်ဒီထက်မှတရားမှအပြစ်မရှိဆိုရင်စလို့ပေါ့ခင်ယေရှုကိုဖြောင့်မတော်သူကိုမြင်၍ဟုတ်လားဟုတ်တယ်လေပြီးခါမှာကျွန်တော်မြင်းနဲ့နားဆွင့်နေရမှာကဖျားရှင်စကားဖြစ်ပါဒါကျွန်တော်တို့ဖျားရှင်စကားကိုပဲနားဆွင့်နေရမှာဖြစ်တယ်ဖျားရှင်ကျွန်တော်တို့ကိုဘာပြောနေလဲဒီလူကိုဘာပြောနေဖျားရှင်ပြောတဲ့စကားကတိဆောက်ကြကောင်းတဲ့စကားပဲဖြစ်မှာဖြစ်တယ်တဘောတူလားတဘောတူနော်ဖျားရှင်ပြောတဲ့စကားကကျွန်တော်တို့တိဆောက်ဖို့ကောင်းတဲ့စကားပြောတာဖြစ်တယ်အဲ့ဒီတိဆောက်တဲ့စကားကသူတို့မှာရှိတဲ့မတော်မတင်တဲ့အရာအလုံးကိုဖြိုချနိုင်တဲ့တကူရှိပြီးသားဖြစ်ပါအနုလက္ခဏာဆောင်တဲ့ဟာကိုပြောခြင်းအပြင်အနုလက္ခဏာတိုးကောင်းတိုးရင်တိုးလာလိုက်မယ်။မြင်နေမှားခြင်းမှားသွားလိုက်မယ်။တိုးတော့လေအပေါင်းလက္ခဏာဆောင်တဲ့စကားကိုပြောတယ်။ဆိုတာထက်နှုတ်ကပတ်တော်ကိုပြောရင်အဲ့နှုတ်ကပတ်တော်မှာတကိုးရှိပြီသားဖြစ်တယ်။တင်ရတော့တကိုးဆိုတာတင်ရတော့နှုတ်ကပတ်တော်ကိုအမိပြုပြီးသွားပါလို့ပြောတာဖြစ်တယ်။အာမင်။ဒါဒီမှာရှိတူတာပါကျွန်တော်တို့နေတိုင်းနေတိုင်းပေါ့နော်။မနေ့ကျရင်မနေ့ရထားရဆိုရင်ကျွန်တော်တို့ဖျားရှင်စကားကိုရတဲ့ခါကြတော့မှကျမ်းစာဖတ်တာအင်မတန်ကောင်းပါတယ်ကျမ်းစာဖတ်တဲ့တိုင်းဖျားရှင်ပြောတဲ့စကားကိုကြားဖို့နှုတ်တော်ထွက်စကားကိုကြားဖို့ရေးကြည့်ပါတယ်အဲ့နှုတ်တော်စကားကိုကြားရဆိုလို့ရှိရင်တင်ရတော့တကိုးကိုဖြစ်ပါတယ်ခုနကတော့ပြောတော့အဲ့ဒီအားလုံးကဟို just တရားသူကြီးမှတ်စာအခန်းတရားသူကြီးမှတ်စာအခန်းကြီး6အငယ်14မှာရှိပါတယ်ယခုတင်ရတော့တကိုးကိုအပြည့်ပြည့်သွားပါလို့ပြောတဲ့စကားကတရားသူကြီးမှတ်စာအခန်းကြီး6အငယ်14မှာရှိတယ်ယခုတင်ရတော့တကိုးအပြည့်ပြည့်သွားပါလို့ပြောတဲ့စကားဖြစ်ပါတယ်အဲ့ကျွန်တော်တို့ကဖျားခြင်းစကားကိုကြားဖို့နှုတ်တော်ထွက်ရေးသားထားသောကျမ်းစာ logos ပေါ့နော်ကျွန်တော်ဖျားခြင်းရဲ့နှုတ်တော်ထွက်စကား rema ကြားတဲ့ခါကျရင် yes တဘောရင်တူပါခုနကျွန်တော်ပေါ့နော်ဒီမှာအားပါဖျားခြင်းနဲ့ရေမောဖြစ်သွားတယ်ဖျားခြင်းပြောတယ်ယုံကြည်စကားပြောတတ်ဖို့လိုတယ်လို့ပြောတယ်ဖျားခြင်းကျွန်တော်အပြည့်အများတယ်ဖျားခြင်းကဘာပြောမလဲဖျားခြင်းဘာပြောမလဲထင်သင်တို့အပြည့်ရှိတယ်မြောက်ငါလှူထားခဲ့ပြီလို့ဖျားရှင်ပြောနေမှာဖြစ်ပါတယ်။အာမင်။အာမင်။ဆိုတော့ကျွန်တော်သိရမှာပေါ့နော်ကျွန်တော်ဘာလို့ဖြစ်လဲဆိုတာသိပါကျွန်တော်ယာတုခန့်တာကျွန်တော်ယာတုရှိပြောတော့ဒီမှာပြောရဆိုရှင်သင်တို့ဒီမြင်လေသမျှကြားလေသမျှကိုလူအပေါင်းတို့ကပြောရင်ဖျားရှင်တက်တည်ခံဖြစ်မိကြောင်းဖျားရှင်အလိုတော်ကိုသိစေခြင်းကဖြောင့်မတော်သူကိုမြင်၍နှုတ်တော်ထွက်စကားကိုကြားစေခြင်းကဖျားရှင်သင်ကိုခန့်ထားတယ်။ခန့်ထားလို့ရှိရင်ဖျားရှင်ကိုပြန်ပြီးတော့အာဘယ်လိုဖြစ်နိုင်ပါလဲစောရကတက်တယ်ဘုံမဟုတ်ဘူးနှုတ်လက္ခဏာဆောင်တွေကတိတ်မပြောနဲ့ဖျားရှင်အဲ့စကားပြောတယ်ဆိုလို့ရှင်အဲ့စကားကိုယူရင်ယုံကြည်နဲ့ယုံတော့ရင်တင်ယခုရတော့တကူကိုအမိပြုပြီးတော့တင် तू ပြောတဲ့အတိုင်းတင်လုပ်ကိုလုပ်နိုင်မှာဖြစ်တယ်အာမင်အာမင်ဆောရနေမှာပေါ့နော်အာဆိုတော့ကျွန်တော်ဘလူဖြစ်လဲဆိုတော့ကျွန်တော်စက်တိဖို့လိုတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုဖျားရှင်ကခန့်ထားတယ်သူဖြစ်တယ်အာမင်အတင်းတော်မှာခွဲခန့်မှတ်သားထားတယ်။တင်ဟာအတင်းတော်မှာအင်မတန်အရေးကြီးတဲ့လူကြောက်ဖြစ်တယ်။တင်ဟာအတင်းတော်မှာအင်မတန်အရေးကြီးတဲ့လူကြောက်ဖြစ်တယ်။တင်ဟာအတင်းတော်မှာမရှိမဖြစ်အင်မတန်အရေးကြီးတဲ့လူကြောက်ဖြစ်တယ်။အဒီရန္ဒရာအတင်းတော်ဖြစ်တော့ LAMPC မှာဖြစ်ဖြစ်ဖျားတခင်ရဲ့အတင်းတော်မှာပဲဖြစ်ဖြစ်အတင်းတော်ထဲမှာတင်ကိုအရေးကြီးတဲ့နေရာမှာခန့်ထားတယ်။အာမင်။ဟင်။အေး position ကဆက်သွားကျွန်တော်အသင်းတော်ကိုပြုစုဖို့အသင်းကိုခံရတာဖြစ်ပါတယ်။အာမင်။
ဆိုတော့လွန်ခဲ့တော့ကျွန်တော်6 6ပတ်လား9ပတ်လောက်ကပါဗောနော်ကျွန်တော်တို့ဒူးစရိုက်ပြင်းနေဆိုင်နေနေရာမှာအသေးဖြစ်တယ်ဖျားရခင်နဲ့ဆိုင်နေအရာမှာခရစ်တော်အားဖြင့်အသက်ရှင်တော်သူဖြစ်တယ်လို့ကိုယ့်ကိုယ်ကိုသိမှတ်ပါလို့ကျွန်တော်တို့သိမှတ်ကြတကုတ်ကျွန်တော်တို့ခံစားခဲ့ပြီးဖြစ်တယ်သိတယ်သိပြီးဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကအပြစ်တူးချိုင်းဆိုင်နေမှာအသေးဖြစ်တယ်ကျွန်တော်တို့ဖျားရခင်နဲ့ဆိုင်နေအရာမှာယေရှုခရစ်အားဖြင့်အသက်ရှင်တော်သူဖြစ်တယ်ဆိုတာကိုကျွန်တော်တို့ယောမတဲ့မှာကျွန်တော်တီးပြီးယောမ6ထဲမှာတီးပြီးဖြစ်တယ်ဆိုတော့အဲ့ဒီလိုဘုရားရှင်အတူအသက်ရှင်စေပြီးတော့ဘုရားရှင်ကတင့်အပြစ်အလုံးကိုလွှတ်မြောက်စေခဲ့ပြီးဖြစ်တယ်အာမင်အာမင်ဆိုတော့နည်းနည်းဖတ်အောင်ကျမ်းစာအဲပြောရအောင်ကျွန်တော်ကောလောသဲအခန်းကြီး2:23ကိုဖတ်အောင်ကျွန်တော်တီးဖို့လိုတာပေါ့နော် lack of knowledge no good perishပညာနည်းသောကြောင့်ငါလူတွေဆုံးရှုံးတယ်လို့ပြောတယ်။တင်ဘလူဖြစ်လဲ။တင်ဟာဘာယာတူးရတာလဲ။တင်းကိုဘုရားရှင်ဘလို့ခွဲခန့်ထားဆိုတော့တင်သိရင်အဲ့ဒီလိုင်းအသက်ရှင်နိုင်တဲ့သူဖြစ်။အဲ့စကားကိုရရင်နှုတ်တော်တဲ့စကားကိုရရင်အဲ့ဒီစကားကတင်ရတော့တကိုးဖြစ်တယ်။နှုတ်ကတော့တကိုးရှိတယ်လေ။တကိုးရှိလားနှုတ်ကတော့မှာ။ရှိလား။ယိုရင်းချင်းစီတီထိုးခွင်းတယ်ဆိုလို့ရှိရင်ဘုရားရှင်ကပြောတယ်။တင်းနဲ့ကအတူရှိမယ်ဆိုလို့ရှိရင်အပေါ်ရန်လေးရှိတာမဟုတ်အထဲတည်းရှိတာဖြစ်တယ်။အာမင်ဒါကြောင့်ဆဲရီထဲမှာလည်းဖျားရှင်ရှိလားရှိတယ် fresh and glorious sir amen ဒီမှာရေးထားတယ်ဒူးစိုက်ပြင်းနိုင်လကောင်ဇာတိပဂရီအရေးပြားလေးချင်းမခံရတော့ဖြစ်နိုင်လကောင်တင်နေတဲ့တင်တို့ကိုတဲ့ခရစ်တော်နဲ့အတူအသက်ရှင်စေ၍အပြည့်ရှိသမျှကိုလွတ်တော်မူ၏လွတ်တဲ့ကောင်ဘယ်လိုလုပ်လဲအရှိမျက်နှာစုံနဲ့အနောက်မျက်နှာစုံဝေးသည့်တိုင်အောင်လွတ်တယ်ဒါတော့လိုက်ရှာလို့ရလို့ရှိရှိလိမ့်မယ်။ဒါကြောင့်ဖျားရှင်ထပ်ပြောတယ်။ဘယ်လိုရှာလဲ။သမုတ်ပြအနက်ထဲကိုနောက်ထဲကိုချလိုက်တယ်လို့ပြောတယ်။အဲ့တော့ထပ်သွားရှာလို့မရနိုင်တော့မရှိတော့အဲ့တော့ဖျားရှင်နဲ့တဘောတူဖို့လိုတာဖြစ်တယ်။ညာအပြစ်သားလေးဟဲ့။ဘလောက်ပြစ်လို့တာ။လူကြိုက်အပြစ်သားလေး။ဟုတ်သေးလား။မဟုတ်တော့ဖျားရှင်ကိုယုံလို့ရှင်ဘလို့မှမဖြစ်နိုင်။ဟဲ့ကျွန်တော်ပဲဆုံးမထားဖို့လိုတယ်။တီးဖို့လဲလိုတယ်။လူကြိုက်ပြင်းနဲ့ဆက်ဆက်ဆိုင်တဲ့အရာမှာအသေးဖြစ်တယ်။ဖျားရင်နဲ့ဆိုင်နေရမှာယေရှုခရစ်အပြင်အသက်ရှင်နေဆိုတာကိုသိမှတ်ပြီးတော့အသက်ရှင်ရအဲ့ဒါကိုသိနေလို့ရှင်သူများကိုလာပြီးတော့ဂလိထုတ်လဲကြီးစရာပဲရှိတော့ပပဆက်ဆက်ပြောလဲကြီးစရာပဲရှိတော့မယ်ကျွန်တော်ကကောင်းတာပြောလို့ကျေနပ်ရင်သူများကတင့်ကိုဆင်လဲကောင်းကောင်းလေးခံလိုက်ကျွန်တော်သူများကဘာပဲပြောပြောကြီးစရာပြောလဲကြီးလိုက်ဖို့ဖြစ်တယ်ဘလို့ရမလဲကောင်းတာပြောလဲဖျားရှင်လောက်တာဖြစ်တယ်ဆိုးတာပြောလဲဖျားရှင်သူတို့ခွင့်လွတ်ပါဖို့ဖြစ်တော့ဘာကြောင့်ဆိုတော့ထာဝရဆိုင်တဲ့ရမှာယေရှုခရစ်အားဖြင့်အသက်ရှင်လို့ရှိရင်သူပြောကိုပြောပြောရအောင်ကိုနဲ့သူနဲ့အစင်းနဲ့တူတာမှမဟုတ်တာဟုတ်လားသူပြောလိုက်ကိုပြန်ပြောလိုက်မယ်ဘာသူလိုတခွန်းပြောတော့ငါလည်းပြန်နှစ်ခွက်လောက်ပတ်ပတ်ဆက်ပြန်ပြောတတ်တာပေါ့အဲ့ဒါကဇာတိတယ်မှာရှိတယ်တေသွားပြီဖြစ်တယ်ပြောကြည့်ပါဦးတေသွားပြီဟုတ်ပြီနော်တေသွားပြီအဲ့လူကအဲ့တော့ဘာလုပ်လဲဟိတ်ဘယ်လိုလဲကောင်းတော့ပြောလို့တာယာရင်တော့လည်းမတတ်နိုင်ဘူးနော်ဘာကြောင့်အဲ့ဒါကဇာတိရောကောင်းတော့ပြောတာလဲဇာတိပဲလေတိတ်တော်တာပဲဟဲဒီကောင်လေးတိတ်တော်တာပဲစကားပြောလဲကောင်းတယ်ရုပ်လဲချောတယ်တာယာလို့ရလားရအဲ့ဒါဇာတိမှာပဲရှိသေးတာဖြစ်တယ်ဖျားရှင်ကျေးဇူးတော်ချီးမွမ်းလိုက်ရင်အဲ့ဒါဇာတိကနေပြီးတော့ဖျားရှင်ကို pass လိုက်တာ glory pass လိုက်တာဖြစ်တယ်အဲ့ဒါဆိုလို့ရှိရင်သူများဆိုးတာပြောလို့ရှိရင်လဲဘာမှမခံစားလို့မရတော့ခံစားတာမရှိတော့ဘာလို့ဆိုတော့ဖျားရှင်သူတို့မသိလို့ပြောတာသူကခွလပ်ပါဆိုတော့ကျွန်တော်တို့ကဘာလဲဆိုရင်ဖျားခင်နေအတူအသက်ရှင်ပြီးတော့ပြည့်ရှိတဲ့မြတ်ကိုလွတ်ခြင်းကိုခံရတော့သူဖြစ်တယ်ဆိုတော့သိဖို့လို့အတူအပြည့်လွတ်ခြင်းခံရတဲ့သူဖြစ်ခါအပြည့်ကိုစေးကြောပြီးတော့အတွေ့တော့အပြည့်အပြည့်ကိုစေးကြောခြင်းခံရတဲ့သူဖြစ်တယ်ဆိုတာလည်းကျွန်တော်သိဖို့လို့တည်ရဲ့ဘက်ကဆရာတို့ကဒီအကြောင်းကိုကောင်းကောင်းဟိုပေါ့နော်ကျွန်တော်ဒီဘွဲ့တော်ယူတော်ကရှင်းပြပေးပြီးဖြစ်တယ်ကျွန်တော်အတွေ့တော့အပြည့်အပြည့်ရှိတဲ့မြတ်ကိုစေးကြောခြင်းကိုခံခဲ့ရပြီးဖြစ်တယ်ဖတ်ကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တယောတခုမှဖတ်ကြည့်ပါပြီးတဲ့အခါမှာဖျားရှင်ကတော်ဒီအောင်နေနေပေါ့เนาะကျွန်တော်ဒီနေ့စင်ကျင်ကြည့်တဲ့အခါမှာလို့ခံစားအသွေးတော်နဲ့ဆေးကြောပေးတယ်ဆိုရမှာအနာရောဂါနဲ့ပတ်သက်ပြီးတော့ပေါ့เนาะအများဆုံးကျွန်တော်ဟိုအနာရောဂါနဲ့ပတ်သက်ပြီးတော့ကျွန်တော်တော်များပေါ့เนาะကျွန်တော်အဲ့လိုခံဟိုစင်ကျင်မိတာနားရပါလို့ရှိရင်အသွေးတော်နဲ့ဆေးကြောခြင်းကိုပေါ့เนาะပြည့်ရှိတဲ့မြတ်ကိုဆေးကြောခြင်းကိုခံရသူဖြစ်တယ်လို့ဆိုလို့ရှိရင်အသွေးနဲ့ဆေးတယ်ခန္ဓာကိုယ်ဆေးသွားတယ်စီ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 ရတဲ့ဆိုရင်ခေါင်းထဲမှာကျွန်တော်တို့
ခေါင်းလေးပေါ့နော်မူးနှောင်းနှောင်းဖြစ်နေတယ်အသွေးနဲ့ဆေးလို့ရလားကျွန်တော်စဉ်းစားတာပါနော်အသွေးတော့အဖြစ်ဖြစ်ရှိတမျိုးဆေးဆိုရင်ကျွန်တော်ခေါင်းထဲကစဉ်းစားတဲ့မဟုတ်တာတွေစဉ်းစားတဲ့အပြစ်တောင်မှဆေးပေးနိုင်တယ်ဆိုရင်ဆေးပေးတယ်လေခေါင်းထဲမှာရှိတဲ့မကောင်းမသင့်တဲ့ chemical တွေပါရှိတယ်ဆိုရှင်လေသူဆေးပေးနိုင်တာကြောက်ကထဲမှာမဆေးပေးနိုင်ဘူးလားဆေးပေးနိုင်တယ်ဒူးထဲမှာရောကျောင်းတွေတပ်မှတ်ထားတဲ့ယူရိအက်ဆစ်များနေတယ်မဆေးပေးနိုင်ဘူးလားခရစ်စတန်တော်ဖြစ်နေပြီဇောတက်ဦးနေပါတိလို့လေဆေးပေးနိုင်တာဆေးပေးနိုင်လားဘုရားခင်အသွေးတော်အားတဲ့ကျွန်တော်အပြစ်အားလုံးကိုဆေးပေးနိုင်တယ်ဆိုလို့ရှိရင်ဒီထဲမှာရှိတဲ့ chemical ဆိုတာဘာမှတော့မရှိတာမဟုတ်ဟုတ်ပြီနော်တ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 ူလားကျွန်တော်ကပြောတတ်ဖို့လားခင်မြင်အောင်ကြည့်ပေါ့နော်ဒါကြောင့်ဖြောင်းမတော်သူယေရှုကိုမြင်၍ဘာလဲနှုတ်တော်တဲ့စကားကိုကြားဖို့ဘုရားရှင်ကတင့်ကိုခံထားတယ်အသွေးတော်ကယေရှုခရစ်အသွေးတော်ကအပြစ်ရှိတဲ့မြတ်ကိုဆေးကြောတယ်အဲ့တော့ကျွန်တော်တခါကျရင်ကျွန်တော်ဟောနော်မြင်အောင်ကြည့်တရာမကလက်နဲ့ action မှာကျွန်တော်တခါကျရင်ကျွန်တော်ရှူလိုက် wash and clean amen အဲ့ဒါ action နဲ့ယူရပြီးတဲ့အခါမှာကျွန်တော်ကဓာတိကျန်ရောက်တဲ့ခါကျတော့ဘာပြောလဲသိုးတငယ်ကြီးအသွေးတော်အားဖြင့်သိုးတငယ်ဤအသွေးတော်အားဖြင့်ပေါ့နော်သိုးတငယ်ဤအသွေးလျှော်၍ဖြူစေတော်သူတဲ့ဆိုတော့ကျွန်တော်က spotless ကျွန်တော်က spotless ခါကြရင်ရှိရလေကျွန်တော်ဘောပေါ့နော်ဒီမှာရှိရလူဘောမအတည်တုံးစရာအကြောင်းမရှိအတည်တုံးစရာအကြောင်းမရှိကျွန်တော်ဘက်ကနေပြီးတော့အပူမီးငိမ့်နေဖို့လိုဖြစ်တယ်ဝဉင်မီးတောက်ပြီးတော့အပူမီးငိမ့်နေလို့ရှိရင်အသားလုံးမတွန့်စရာမျိုးသီးများအတွက်ကောင်းတဲ့တင်ကောင်းဖြစ်ပါယုံလားမယုံလားတော့ကျွန်တော်မသိဘူးအော်ရှိအောင်လို့ပေါ့ဖြစ်နိုင်ပါမလားစစဉ်းစားနေဇော်တုပ်ရဲ့နေရာလဲဖြစ်နိုင်ပါမလားဟဲ့မဖြစ်နိုင်ဘူးထင်တယ်နော်ဖြစ်နိုင်တယ်အပူမီးငင်းရင်တွန့်ကြပါမရှိပူရင်တွန့်လားဘာမှမပူနဲ့ပူစရာမရှိဘူးပူအားလုံးဘုရုပေးရမလဲဖြောင်းရှင်ပြလောင်ကျွမ်းရင်လို့ရှိရင်ဝဉဉမီးနဲ့လောင်ကျွမ်းရင်အဆင်ပြေဆုံးပဲဝဉဉမီးနဲ့လောင်ကျွမ်းနေလောကမှာရှိတဲ့ဇာတိရဲ့ပတ်သက်တဲ့ပူစရာဘာမှမရှိဘာမှပူစရာမရှိရင်တွန့်စရာလည်းမရှိတော့တော်သူလားဟောဒီဘက်မှာမြင်းတိတ်မများတော်တော်တိတ်များတော်သူလားတော်သူအာမင်ဘာမှတွန့်စရာမရှိတွန့်စရာမရှိတွန့်စရာလည်းမရှိအာမင်ဟာလေလုယအဲ့တော့ဘာနောက်တစ်ခုကဘာလဲဆိုလို့ရှင်ထိုးဖျားတခင်ကပေါ့နော်ကျွန်တော်အထဲမှာအစင်မြဲကျင်းဝင်ဒါခဏခဏကျွန်တော်ဒီမှာခဏခဏဆိုတော့တကယ်ခဏခဏပဲပြောလို့ရှိရင် service တိုင်းဒီပါလောက်ကိုရှိတယ်ကျွန်တော်တို့ဘုရားသခင်တည်ခြင်းယေရှုကိုတည်ခြင်းမှာထမြောက်စေတော်ဘုရားသခင်ရဲ့ဝိညာဉ်ကဘယ်ထဲမှာရှိလဲဘုရားထဲမှာရှိလဲဘုရားထဲမှာရှိလဲဘုရားထဲမှာရှိလဲယေရှုကိုတည်ခြင်းမှာထမြောက်စေတော်မူသောဘုရားသခင်၏ဝိညာဉ်တော်သည်ဘုရားထဲမှာရှိလဲကျွန်တော်ထဲမှာရှိတယ်ကျွန်တော်ပြောလို့ရှိတာလားဘယ်ကပြောတာလဲကျမ်းစာပြောတယ်အဲ့ကျမ်းစာကပြောတယ်ဘုရားပြောတဲ့စကားနှုတ်တော်တဲ့စကားကိုသင်ကြားဖို့လို့လားအဲ့ဒီသင်ယေရှုကိုသင်ခြင်းမှာထားမြောက်စေတော်မူသောဘုရားရှင်ဝိညာဉ်တော်သည်တဲ့သင်တို့ထဲ၌ကိန်းဝတ်တော်မူရင်းနဲ့ဘာဖြစ်လဲသင်တို့ထဲကိန်းဝတ်တော်မူဘာဖြစ်လဲယေရှုကိုသင်ခြင်းမှာထားမြောက်စေတော်မူသောဘုရားသခင်သည်တဲ့သင်တို့ထဲ၌ကိန်းဝတ်တော်မိမိဝိညာဉ်တော်အားဖြင့်တေတတ်တော်ကိုကာယကိုပင်ရှင်စေတော်မူမှာဖြစ်တယ်။တွန့်စရာရှိလား?ဒါအပြင်ကပပလေးရတာက။ထဲမှာရှိတဲ့ chemical organ စီတော်မှာအကောင်းပကိတိုင်းဖျားချင်နှေးတိုင်းလုတ်ပေးနေတာဖြစ်တယ်။ယုံဖို့လိုတာဖြစ်တယ်။ကဲနေဤဟေကနော်ဆရာ။ကဲနေဤဟေက။အသက်80လောက်မှာဆုံးသွားတယ်။ထဲကပစ္စည်းအလုံး16သားလောက်ပဲရှိတယ်။ fresh အရမ်းတော့ဝဉဉမီနဲ့တောက်တော်နေလို့ပြောဖြစ်တယ်။တွေ့မှာပါသူကလည်းအေးဟေကန်ကျွန်တော်တို့YouTube ပါခြင်းတော်ရှင်လန်းနေပေါ့နော်ဟိုတို့ဟိုမှာပါသူဆူတောင်းပြီးလို့ရှိရင်
ရည်ကြရွှင်လန်းတယ်ရွှင်လန်းရင်ပူပင်ကိုကင်းသွားတယ်ကင်းသွားလို့ရှိရင်အဲဒီမျက်မှောက်တော်မှာလာတဲ့ရွှင်လန်းခြင်းစုံလင်သောဝမ်းမြောက်ခြင်းကအပူအလုံးကိုငြိမ့်စေတယ်အထက်မှာရှိတဲ့ organ အနှိမ့်တိုင်း fresh ဖြစ်စေတဘောသူလားအဲဒါဆိုရင်ကျွန်တော်သိတယ်ဒါဆိုရင်ယေရှုကိုတည်ခြင်းမှာထမ်းပေါက်စေတော်မူသောဘုရားသခင်ဝိညာဉ်တော်ကြောင့်ထဲမှာကင်းဝင်ရင်တဲ့ယေရှုကိုတည်ခြင်းမှာထမ်းပေါက်စေတော်မူသောဘုရားသခင်ဒီကျွန်တော်ထဲမှာတည်သက်တော်ကိုယ်ကအလုံးကိုရှင်စေတယ်ကတော့တက်တဲ့ဒီနေ့ဒီနေ့ကအများကြီးတက်တဲ့ခံပါအနာရောင်နဲ့ပတ်သက်ပြီးတော့အဲ့ဒါကဖျားရှင်ရဲ့လက်ရည်ဖြစ်တယ်အာမင်ကျွန်တော်ဘက်ကနေယုံကြည်ခြင်းစကားပြောလို့လို့ဖြစ်တယ်ဒါရှိတယ်ကိစ္စမရှိဘူးဒါတူ diagnose လေဒါ diagnose လို့ခံရတာကျွန်တော်က diagnose လို့တော့ပြဿနာမရှိဘူးရလာလို့ရှိရင်အဲ့ diagnose ကိုကျွန်တော်နှုတ်ကပတော်နဲ့ healing လုပ်ဖို့လို့တာဖြစ်တယ်ဒီဟာရှိတယ် diabetes ရှိတယ်တေးတဲ့တော့ကိုယ်ကရောရှင်စေ diabetic ကဘာကြောင့်ဖြစ်တာလဲ pancreas မှာဖြစ်တယ် pancreas ကိုတေးတဲ့တော့ကိုယ်ရောရှင်စေဒီညာတော့ဖြစ်တာ तू ကပုံမှန်အလုံးမလုပ်တော့ဘူးတေးတဲ့တော့ကိုယ်ကရောရှင်စေဖျားရှာကျွန်တော်နှောင်းတော့မှာကျွန်တော်ထဲမှာကင်းဝဲတယ်ဆိုတာကစမ်းသာပြောလို့ကျွန်တော်သိထားတာဖြစ်တယ်သိတယ်ဒါဆိုကျွန်တော်ကအဲ့ဒီညာကိုအဲ့တကိုယ်ခံစားဖို့ကတေးတဲ့တော့ကိုယ်ကရောကိုပင်ရှင်စေတယ်ဒါဆိုရင်တေးတဲ့အလုံးတိတ်မလုပ်တော့တဲ့ဒီ pancreas ရှင်စေလားရှင်စေလားရှင်စေတယ်အသိရှိတယ်အာမင်Hallelujah. Amen. ကျွန်တော်တို့ကမြင်ဖို့လိုဖြစ်တယ်။ကျွန်တော်ယူရီအက်ဆစ်တွေမှာဟိုဟိုဟိုပါနော်။ဟိုဒီခြေထောက်တွေမှာလက်တွေမှာအက်ဆစ်များလို့နားတယ်။အသွေးတော်ကအပြစ်အလုံးကိုဆေးကျော်ပေးတယ်။အဲ့မှာရှိတဲ့အပြစ်ဘာလဲဆေးကျော်တယ်။အသွေးတော်အပြင်ဆေးယေရှုရဲ့အသွေးတော်နဲ့ဆေးနေတယ်။ပြီးတဲ့အခါမှာယေရှုအသွေးတော်ကဆေးပြီးတဲ့အခါမှာကျွန်တော်တို့ဒီမှာကျင်းဝတ်တော်ဖျားခင်ရဲ့ဝိညာဉ်ကထိုးရိုက်အလုံးကိုရှင်စေတယ်။ဆေးပြီးရှင်ပြီဆိုလို့ရှိရင်တော့ကျွန်တော်ပြည့်ရပါနှစ်ပတ်လောက်ကျွန်တော်ပြည့်ရပါကျွန်တော်ကြွေးကြော်လေအသွေးတော်မှာတကိုးချင်အောင်ကြွေးကြော်တယ်။ဘာလဲအသွေးတော်ကတန်ရှင်ချင်းတကိုးပေးတယ်။အားလုံးစေကြော်ပေးတယ်။မြင်အောင်ကြည့်လို့လောဖြစ်တယ်။တောက်တောက်ဆူတောင်းလို့ရှိရင်လည်းမြင်အောင်ကြော်ဆူတောင်းလို့ရှိရင်လည်းမြင်အောင်ကြည့်ပြီးဆူတောင်းပေးတယ်။စေကြော်သွားတယ်။ဟိုလူခံစားကတေယောချာဟိုခံစားမှာဖြစ်တယ်။ဘာလို့ဖျားရှင်ကမြင်တယ်မြနေလို့ဟာလို့ပြောတာပြီးဖြစ်တယ်။တဘောတူလား။ကျွန်တော်မြင်အောင်ကြည့်လို့လောဖြစ်တယ်။ဖောက်မသူကိုမြင်၍နှုတ်တော်တဲ့စကားကိုကြားဖို့ဖျားရှင်ခံစားလို့ပြောတယ်။မြင်ရင်ကျွန်တော်တို့ဟာပဲ။ဟောမြင်အောင်ကြည့်ဖို့လောဖြစ်တယ်။ကျမ်းစာကိုကျမ်းစာတိုင်းမြင်အောင်ကြည့်ဖို့လိုတာဖြစ်တယ်အာမင်ဆိုရင်အသက်ရှင်တဲ့ပြည့်ရှင်စေတယ်အဲ့ဒီဝိညာဉ်ကအဆက်တွေမိတ္တဟာပေါ့နော်ခုနကပြောတယ်ဘာဖျားရှင်ကမြင်သည်မြကြားသည်မြကိုမြင်တတ်ဖို့ကြားတတ်ဖို့ဆိုရင်ကျွန်တော်ဘာလုပ်ဖို့လဲသူနဲ့ဆက်ဘယ်လိုအောင်လဲ relationship ပေါ့နော်သူနဲ့တော်ဆက်တဲ့မိတ္တဟာဖွဲ့ရတဲ့အခွင့်ရှိတယ်ဆိုတာကျွန်တော်သိရတယ်ဘယ်လိုသိရလဲဆိုရင်ကျွန်တော်ကသူ့ကိုအဘဖာလို့ခေါ်တဲ့သဘောဖျားရှင်ပေးထားပြီးဖြစ်တယ်။ပြီးတဲ့အခါမှာဖျားခင်ရဲ့အသက်ရှင်တော့ဖျားရဲ့ပိတ်မဖြစ်တယ်ဆိုတာလေကျွန်တော်တို့အားလုံးသိတယ်။ဒါခဏခဏခဏဒီမှာဆရာဒေးဗစ်ဆရာရူကေဒီမှာရှေ့ခဏခဏလေးမှာခဏခဏကိုကြားနေရတဲ့အရာဖြစ်တယ်။အဲ့ဒါတွေအားလုံးကဘာအတွက်လဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်ပြီးတဲ့အခါမှာဖျားရှင်ကကျွန်တော်ဒါတွေအားလုံးကဘာလို့ပြောလဲဆိုလို့ရှိရင်ကောင်းတဲ့အရာတွေပေါ့နော်ကောင်းတဲ့အရာတွေကိုကျွန်တော်တို့ဖျားရှင်ဖန်ဆင်းထားတာကဒုတိယအကြိမ်မွေးဖွားပြီးရဲ့အခါမှာတော်၎င်းဟိုပထမကနဦးတွေကဖန်ဆင်းထားတဲ့ရည်ရွယ်ချက်ကကောင်းတဲ့အရာတွေမှာကျင်လည်တတ်ဖို့ဖျားရှင်ဖန်ဆင်းထားတာဖြစ်တယ်။ကောင်းတဲ့အရာတွေမှာကျင်လည်တတ်ဖို့ဖျားရှင်ဖန်ဆင်းထားတာဖြစ်တယ်။အေဘအခန်းကြီး1:30ကိုတစ်ချက်လောက်ဖတ်ရအောင်။ဖျားကပြင်ဆင်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ပြင်ဆင်ထားတယ်။ဒါဆိုကျွန်တော်လုံနိုင်လား?လုံနိုင်လား?ကိုကိုကိုဇာတိအားကိုပြီးတော့မရဘူး။ဘာကြောင့်ဆိုတော့ဖျက်ချင်ပြည့်စည်အားလုံးကဝိညာဉ်စကားဖြစ်သောကြောင့်ဝိညာဉ်တော်အမိပြုပြီးမှသာတက်နိုင်မှာဖြစ်ပါတယ်။အဘယ်ကြောင့်ဒီဟူကငါတို့ဒီကောင်းသောအကျင့်တို့ကိုကျင့်ရမည်ကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်တယ်။ဒီအခါမှာထိုကောင်းမွန်သောအကျင့်တို့ကိုငါတို့ဒီကျင်လည်ရမည်ကြောင်းဘုရားသခင်ဒီငါတို့ကိုပြင်ဆင်တော်မူနှင့်ဘုရားသခင်ပြင်ဆင်ထားတယ်ဘုရားသခင်ကျွန်တော်တို့ကိုယေရှုခရစ်၌အသက်ရှင်စေပြီးတော့အဖြစ်အလုံးကိုဆေးကြောထားတာဆေးကြောပေးတာကဘာလို့ဖြစ်လဲကောင်းသောအကျင့်တွေကိုလှုပ်ဆောင်နိုင်ဖို့ဖြစ်ပါတယ်အဲ့ဒီကလှုပ်ဆောင်နိုင်တာပဲမဟုတ်ဘဲနဲ့ကျင်လည်တယ်ဆိုတာကမှု့လျော်နေတာဖြစ်တယ်အကောင်းဆုံးကဘာလဲဆိုရှင်ဘုရားရှင်ပြောတဲ့စကားကိုကြားပြီးဘုရားရှင်ပြတဲ့အရာကိုမြင်ပြီးတော့ဘုရားရှင်တတိခံဖြစ်ဖို့ကအကောင်းဆုံးဖြစ်တယ်အကျဉ်းတွေမှာတတိခံကအကောင်းဆုံးခြင်းဖြစ်တာကောင်းသောခြင်းလို့ပြောတဲ့အခါမှာလေလူတွေတတ်မှတ်ထားတဲ့ကောင်းတာကကောင်းတယ်
ဒီတဲ့ကောင်းတာကတမန်တော်တိုင်းကောင်းနေရကဖျားရှင်ရဲ့ကောင်းမြတ်ခြင်းကိုပြုဖျားရှင်ပြတာဖျားရှင်အလိုတော်သိခြင်းဖျားမတော်သူကိုမြင်ခြင်းနှုတ်တော်တဲ့စကားကိုကြားဖို့ခံထားတယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါကိုယုံလားမသိပါဘူးကောင်းသောအကျင့်တို့ကိုကျင့်ရမည်ကြောင်းယေရှုနဲ့ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်တဲ့ထိုကောင်းသောကျင့်တိုင်းငါတို့ဒီကျင့်လည်ရမည်ကြောင်းဖျားရှင်ဒီငါတို့ကိုပြင်ဆင်တော်မူနေပြီပြရင်ကကျွန်တော်တို့ပြုပြင်နဲ့ဖန်ဆင်းပေးပြီးတဲ့အခါမှာကျင်လည်ဖို့ပြင်ဆင်ထားတယ်။ဘုရားရှင်ကပြုပြင်ဖန်ဆင်းပြီးတော့ဒီတိုင်းမထားခဲ့တာမဟုတ်ဘူး။အစပြုတော်မူသောဘုရားရှင်ဒီဘာထိသွားမှလဲ။အဆုံးထိတိုင်အောင်မဆာမှာဖြစ်တယ်။ဖိလိပ္ပိအခန်းကြီး1:6မှာဖတ်ကြည့်ပါ။ကောင်းတော်အမှုကိုပြုစားပြုတော်မူသောသူဒီယေရှုခရစ်နေတဲ့အတိုင်အောင်ပြီးစည်းလက်ပြုမယ်လို့သဘောကျ။ဒါဆိုရင်ဘုရားရှင်ကငါ့ကိုယေရှုခရစ်၌ပြုပြင်ပြီးဖန်ဆင်းတယ်။ဘုရားခင်၌ကျင်လေဖို့ငါ့ကိုပြင်ဆင်ထားတယ်။ဒါဆိုရင်ကျွန်တော်ကျင်လေဖို့လိုလားမလိုလား။ဖျားရှင်ပြင်ဆင်ထားတဲ့လမ်းကြီးမှာကျင်လေသွားမယ်ဆိုလို့ရှင်ပို့ပို့ပေါပေါသွားလို့ရတယ်။ရှင်လန်းကိုရှင်လန်းနေမှာဖြစ်တယ်။အာမင်။ကျွန်တော်တို့မနေ့ကနေပြီးတော့ညထီပဲလမ်းလျှောက်လျှောက်ဝမ်းပြောင်းဝမ်းသာနဲ့လုံနေလို့ရှင်အပူမရှိဘူးဆိုလို့ရှင်အပြန်ရှင်လန်းနိုင်ဖျားရှင်ကကျင်ရင်ကိုနားတော့ခွင့်လည်းပေးတယ်။ဘာကြောင့်ဆိုတော့လုံနေရင်နားလို့ရတယ်။ဘာကြောင့်မျက်မှောက်တော်ထဲမှာနားနေတာဖြစ်တယ်။ခန္ဓာကိုယ်ကလှုပ်နေတာလေ။အော်တက်ကြီးလာလို့ခန္ဓာကိုယ်ကနွမ်းလျတက်ပါတယ်။အဲ့ဒီတိုင်းလဲမှန်လားဆိုရှင်မှန်ကောင်းမှန်ကျင်မှန်နိုင်ပါတယ်။တက်ကြီးလာတော့ကျွန်တော်တို့ဓာရှင်ကနားဆိုရဲစကားတန်ကြိုင်းတင်းနားဖို့လို့စွတ်တွန်းနေလို့မရ။ဓာရှင်ကလှုပ်ပါဆိုတဲ့အချိန်မှာအားလုံးကပေါ့ပေါ့ပါနဲ့ဖြစ်နေလိမ့်မယ်။ဒါပေမဲ့ဓာရှင်တင်းကိုပြောတဲ့စကားကိုကြားပြီးတော့လှုပ်ဖို့လိုတာဖြစ်တယ်။တချို့ကပရက်ရှာများပါလေ။လုံလုံလုံနားဖြစ်လို့ဆိုတော့ဖျားခိုင်းတာမဟုတ်ပဲနဲ့ကျွန်တော်ခိုင်းတာလုပ်နေတာဖြစ်ဖြစ်နေတယ်လူကခိုင်းတာလုပ်ရင်တော့ပင်မန်းတာပေါ့သို့တော်လေလူခိုင်းရဆိုရင်ပဲဖျားခြင်းမှုကိုလုံနေတယ်ဆိုရယ်ပျော်တဲ့စိတ်နဲ့လုပ်လို့ရှိရင်ကျွန်တော်တို့စိတ်မထောင်းတော့ကိုယ်လည်းမကြည့်ပါဘူးခါကြရင်ဟုတ်တယ်လေဒီကောင်ကဘာလို့ခြင်းလုံးခိုင်းညာစိတ်တထောင်းလားဘာကဘာလို့ခြင်းလုံးခိုင်းညာတောင်းဘာလို့ခြင်းဒါပဲလုပ်ခိုင်းညာဘာလို့မဟုတ်ပဲနဲ့ဖျားရှင်ကကျွန်တော်တို့ပြောတဲ့စကားအတိုင်းကြားပြီးတော့သူခိုင်းရင်တောင်မှဖျားရှင်ကကိုမှုကိုစောင့်ပေးတာနော်အလုပ်တွေမှာအလုပ်တို့ကြရနော်အလုပ်ရှိကြမလားအလုပ်ရှိလို့ဒီနေ့မှစပြီးတော့အလုပ်ရမှာပဲဖြစ်တယ်မဲဆိုတော့အလုပ်လုပ်တဲ့အခါမှာအလုံးကတဟဆာရာဖြစ်ခြင်းမှာဖြစ်မှာလေတလောကအလုပ်တဲ့တဟဆာရာဖြစ်ပဲဆိုတော့ကဖျားရှင်နဲ့တောင်းမှတဟဆာရာဖြစ်မှာဟောဆိုကိုကြည့်တဲ့မျိုးလုံးကလည်းအလုပ်မှာနင်တူလားတန်လားဆိုချင်းကြည့်မှာလေဒီကဘာလို့တက်လို့လဲကြည့်ကြည့်မယ်ဒါပေမဲ့အဲ့ဒါအလုံးတဟဆာတာဖြစ်ဖို့ကယံငိမ့်ဖို့ကဖျားရှင်ကအသင်ကိုယေရှုခရစ်ရဲ့တန်တမန်ဖြစ်ခန္ဓာတာဖြစ်တယ်။ယံငိမ့်မှုခန္ဓာတာဖြစ်တယ်။ယံရှာဖို့မဟုတ်ဘူး။ယံထောင်ဖို့မဟုတ်ဘူး။ယံမွေးဖို့မဟုတ်ဘူး။ယံငိမ့်မှုခန္ဓာတာဖြစ်တယ်။အာမင်။အလုံးမှလည်းအသင်ယံငိမ့်ခြင်းပဲ။အသင်တော်မှာရောက်တဲ့နေရာမှာယံငိမ့်မှုခန္ဓာတာဖြစ်တယ်။ဝေးကြွာ။မန်။ဆရာရခိ။ဟိုမှာပြောဒီမှာပြောပြောတာမဟုတ်ဘူး။ယံငိမ့်မှုခန္ဓာဖြစ်တယ်။ယံဖြစ်နေတာမှာသင်ဝင်လာရင်ယံငိမ့်သွားမှာဖြစ်တယ်။တဘောတူလားတဘောတူလားတဘောတူလားတေချာတော့ဖတ်ဖို့လိုရတာဘာကြောင့်လဲဆိုတော့တင့်ကိုဖျားရှင်ကခန့်ထားတာကသူနဲ့တူဖို့ခန့်ထားတာဖြစ်တာသူလျှောက်သွားတဲ့နေရာတိုင်းမှာအနာတော့ငိမ့်လားငိမ့်လားနဲ့ဆိုးထွက်လားထွက်လားထွက်တယ်ကိုရောနဲ့တူဟိုးတူမှာဖြစ်တယ်တူဟိုးတူမှာဖြစ်တယ်အဲ့တော့ဆိုတော့တရော3ထဲမှာတို့ပြောတယ်ဖျားခင်တားတော်ခုခေါ်ဝေါ်ခြင်းအခွင့်ကိုငါတို့ရမိအကြောင်းဖျားခင်ဒီငါတို့ကိုဘယ်ပြလောက်ချစ်တော်မူဒီကိုကြည့်ရှုဆင်ခြင်လော့ချစ်သူတော်ယခုတွင်ငါတို့ဒီဖျားခင်တားဖြစ်ဒီနောက်မှအဘယ်သို့တော်သူဖြစ်မည်မထင်ရှားလေတို့တော်လဲကိုတော်ပေါ်ထွန်းတော်မူသောအခါတဲ့ငါတို့ဒီကိုရောနဲ့တူကြလက်တန့်ကိုတော်ဖြစ်တော်မူဒီအတိုင်းငါတို့ဒီမြင်ရကြလက်တန့်ထိုးသောမျိုးလန်သူကကိုတော်တန်ရှင်းတော်မူဒီနီသူငါတို့ဒီကိုကိုကိုတန်ရှင်းစေတတ်၏လို့ဆိုတော့ဖျားရှင်ကကျွန်တော်တို့ကိုတူနဲ့တူဖို့ခံထားတာအဲ့တော့ဒါဆိုရင်မြေကြီးပေါ်မှာကျွန်တော်ဖြတ်လျှောက်သွားတဲ့အခါမှာရံဖြစ်တဲ့လူနှစ်ယောက်တွေ့ရင်ကျွန်တော်ရောက်ရင်မိဖို့တောက်သွားဟုတ်လားဟမ်ဟုတ်လားကျွန်တော်ရောက်လဲရောက်တော့ဟုတ်တယ်သူပြီးခဲ့နေအဲ့လိုပြောတာအဲ့ဘာဖြစ်သွားလဲသွေးဆူတက်သွားတာအဲ့လိုခံထားတာမဟုတ်ပါဘူးရောက်တဲ့နေရာမှာကျွန်တော် peace ပဲ peace maker ဘယ်နာပြောပါ you are peacemaker သင်ရောက်တဲ့နေရာတိုင်းမှာယံငဲ့ကိုငြိမ်းမှာဖြစ်တယ်အလုပ်တိုင်းမှာသူပြဿနာသူရှိတယ်တို့တော်လဲသင်ဟာအလုပ်ရောက်တဲ့နေရာကြလို့ရှိရင်
တမာပြားတိုင်းပဲသင်ပြောဆိုတော့ကြောင့်ဘုရားရှင်ပြောတဲ့အရာကိုကြားတယ်ပြတဲ့အရာကိုမြင်တယ်ဖြတ်မှတ်တော်သူကိုမြင်ပြီးတော့ထို့တော်တဲ့စကားကိုကြားတယ်ဘုရားရှင်အလိုတော်ကိုသိတော့ကြောင့်ထို့တော်တော်သူတွေသင်ထံလာကိုလာပြီးတော့ဘာဖြစ်တာလဲဆိုတော့သင်ကိုမေးဖို့မေးမှာဖြစ်တယ်အခုကျွန်တော်လည်းပဲခံစားနေရတယ်ထူဖြစ်တယ်ဇော what do you think what do I think I have no opinion let me see bible said အရေးကြီးအရာဖြစ်တယ်အေးမဘာကြောင့်ဆိုတော့ကျွန်တော်ဘာဆက်ပန်ဟင်းရဲ့conference ကိုတွားခါမှာကျွန်တော် TV ပေါ်မှာပေါ့နော်ကျွန်တော်မေးရသွားအေး it is all on လေယေရှုကိုယုံမှပဲခမဲတော်ရောက်မှာဆိုတာဘာဖြစ်လဲညာဖြစ်တယ်မေးလို့ရှင် what do you think ne what is your opinion ne ဘာပြောလို့ရှင်ဘာဆက်ပန်ဟင်းကပြောတယ် opinion ne ပြောနေမှာမဟုတ်ဘူးဘာပြောလဲနှုတ်တော်တဲ့စကားပြောတာဖြစ်တယ်သူရှင်းတဲ့ခါမှာ Jesus I am the way the truth and the life He said I am the way I am one of the way of Brahma I am the way အဲကျွန်တော်တို့ဖြောင်းမတော်သူကိုမြင်ဖို့ဖြောင်းမတော်သူပြောတဲ့စကားအတိုင်းပဲကျွန်တော်ပြန်ပြောလို့တော့ဖြစ်တယ်တော်သူလားတော်သူလားတော်သူအာမင်လို့ပြောကြည့်ပါဆိုတော့ကျွန်တော်တို့ဒီမှာပါနော်ဒါဆိုကျွန်တော်တို့ကသိပြီယဉ်ငိမ့်ဖို့ခေါ်တာယဉ်ငိမ့်ဖို့ခေါ်တယ်ဆိုတာကအဲ့ဒါအားလုံးကဘာမှမစရဲဆိုရှင်ကျွန်တော်နှစ်ကောအခန်းကြီး၁ခွန်ဟုတ်ပါဘောနှစ်ကောမှာအခန်းကြီး၁ခွန်မရှိလေအခန်းကြီး၅အငယ်၁ခွန်အစာကြီးဖတ်ရအောင်ဘေးအားစရဲဆိုရင်လူသစ်ဖြစ်ခြင်းကစတာဖြစ်ပါတယ်တော့လူသစ်ဖြစ်သွားပြီဆိုလို့ရှင်တေချာတဲ့ဆိုင်တစ်ခုကတော့ရန်ငိမ့်နဲ့တကိုးလေးရထားပြီဖြစ်တယ်လူသစ်နဲ့သူပါလာတဲ့ကောင်းကြီးမင်္ဂလာတစ်ခုပေါ့နော်သင်တို့ဒီတဲ့ယေရှုခရစ်အဖြစ်လူမျိုးတွေကခရစ်တော်၌ရှိရင်အသက်ပြည့်ဖြစ်တော့သတ္တဝါဖြစ်ဤဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့သည်အသက်ဖြစ်ကြပြီထိုတို့ဖြစ်သောဘုရားသခင်ဤတကိုးတော်အားဖြင့်ဖြစ်ဤဆက်စပြီးဖတ်ရအောင်ဘုရားသခင်ဤယေရှုခရစ်အားဖြင့်ငါတို့ဤယံကိုငြိမ့်စေ၍ကိုတော်နှင့်မေတ္တာဟာဖွဲ့စေတော်မူ၏ထိုမေတ္တာတရားကိုဟောရသောအရာအခွင့်ကိုလည်းငါတို့အားပေးတော်မူ၏ထိုတရားဟုမူကားဘုရားသခင်၏ခရစ်တော်ဤခရစ်တော်ထဲ၌ရှိလျက်လောကီသားအဖြစ်များကိုမှတ်တော်မူမူယံကိုငြိမ့်စေ၍ကိုတော်နှင့်မေတ္တာဟာဖွဲ့စေတော်မူ၏ထိုမေတ္တာတရားကိုလည်းငါတို့အားအပ်ပေးတော်မူပြီးထို့ကြောင့်ငါတို့သည်ခရစ်တော်ဤတန်တမန်ဖြစ်ကြ၏သင်တို့သည်ယံငြိမ့်၍ဘုရားသခင်နှင့်မိတ္တဟာယဖွဲ့ကြလောဟုဘုရားသခင်ဒီငါတို့အားနှိုးစောသွေးဆောင်တကယ်တို့ငါတို့ဒီခရစ်တော်ဤကိုစားဖြစ်၍သင်တို့အားသင်တို့အားတောင်းပန်သွေးဆောင်ကြ၏မိတ္တဟာယကျွန်တော်ယဉ်ကျင်းတရားကိုပြောရသောအခွင့်ဘုရားသခင်ကကျွန်တော်တို့ပေးထားတယ်ကျွန်တော်ခရစ်တော်ရဲ့တန်တမန်ဖြစ်တယ်တန်တမန်လို့ပြောတဲ့အခါမှာဘယ်လိုလဲဆိုလို့ရှိရင်အာနာဂုံလွှတ်ခြင်းကိုခံထားရတဲ့တန်တမန်ဖြစ်တယ်အဲ့ဒီအားလုံးလုံးနိုင်ဖို့တော့ကျွန်တော်တို့ထဲမှာရှိတဲ့ခိုင်ခန့်ခြင်းကိုပေးနိုင်ဖို့เนาะကျွန်တော်ဒီမှာရှိတော့အားလုံးဖျက်ခြင်းခံထားပြီးလို့ရှိရင်ဆက်လက်ခိုင်ခန့်ဖို့ကဘာလဲလို့လို့ဆိုရင်ဝိညာဉ်တော်အဖြစ်မဲ့ခိုင်ခန့်တာဖြစ်ပါတယ်အဲ့ကြောင့်ကျွန်တော်တို့အာအေဖက်3 16မှာတူရယ်ဆူတောင်းတော့ချက်ဟူမူကားကနေစပြီးတော့ပြောရယ်ဘာပြောလို့ဆိုရင်ဝိညာဉ်တော်အဖြစ်နဲ့တင်တို့ဤအတွင်းလူကိုခွန်အားနဲ့မြဲမြံခိုင်ခန့်စေလို့ပြောရယ်ဝိညာဉ်တော်အဖြစ်တင်တို့အတွင်းလူကိုခိုင်ခန့်မြဲမြံစေကျွန်တော်တို့ကအာငါဒါပဲကွာဆိုပြီးတော့လုံးလို့ရတာမဟုတ်ဘူးခုနပြောတဲ့ခန့်ခြင်းခံပြီးဆိုရှင်သူခန့်ခြင်းနဲ့ဆက်ဆိုင်နဲ့ပြုစုခြင်းပြုထောင်ခြင်း training တော့လို့ရတယ်အဲ့ training ကကျွန်တော်ဒီမှာလာယူလို့များလာယူလို့ရလားဆိုကျွန်တော် share လို့ပဲရတာဖြစ်ပါတယ်တကယ် training အစ်စ်ကအကျွမ်းမဲ့တုံတင်မဲ့တန်ရှင်းတော့ဝိညာဉ်တော့သူတို့ထဲမှာရှိပြီးသားဖြစ်တယ်အဲ့ training က one on one training ဖြစ်ပါတယ်ဆရာတွေအပြင်လာပြီးသင်ပေးတယ်ကျွန်တော်ခံယူတယ်ပြီးတဲ့အခါမှာပြန်ပြီးစင်ကျင်တဲ့အခါမှာဖျားရှင်နဲ့ဖွင့်ပြတော်မူသောကျွန်တော်ကြားတဲ့စကားလေကြားစီဖို့ခံထားဖြစ်တော့ကြောင့်ဘုရားရှင်ရဲ့ one on one training ဖြစ်ပါတယ်ကျွန်တော်လမ်းလျှောက်ပြီးသွားတယ်တယောက်တည်းလှုပ်ရတဲ့အလုပ်တွေလုပ်တဲ့သူတော်တော်များများအင်တာမှာပဲအဆင်ပြေပါတယ်ဘုရားရှင်ရဲ့ one on one talking ပေးလို့ရတယ်ဘာမှဘလူးနဲ့မှမလို့ရှိရှင်ကျွန်တော်ပန်းချန်နဲ့သွားပြီးလို့လည်းလုပ်လို့ရတယ်အသွေးသော6000မဟုတ်ဘာမှမသွေးသော6000ဖြစ်ဖြစ်နိုင်တိုးတော်လည်းပန်းချန်နဲ့သွားပြီးတော့တချင်းလေးတောင်ဖွင့်သွားရ I come to the garden alone ဆိုပြီးတော့ဗောနော်ဖျားရှင်နဲ့ဘယ်လိုရောမလဲ one on one ဖျားရှင်အတွက်အရင် training ပေးခြင်းလား training ပေးခြင်းလားဘာလို့အလုပ်တိုင်းမှာသွားကြည့်အလုပ်ခန့်ပြီးပြီဆိုတော့ရှင်ပထမတစ်ပတ်မှာပါပေးလဲ training ပေးလား
ပြီးတယ်အာဆိုတော့ပြောတယ်ငါခန့်ထားတယ်ဒါပဲကွာငါရပြီထွေနေမသွားဘူးလို့ရှိရင်ပထမတစ်ပတ်လည်းပြီးထွေနေတော့မပြီးဆိုရင်ဘာလို့မထင်လဲဟမ်ဘာလို့မထင်လဲထွေနေအဲ့ထွေနေမှာကြာသွားရင်ကြာရင်ဒီအလုတ်ဖြုတ်မလားဟမ်ဖြုတ်လားကျွန်တော်အတွေ့အကြုံရဆိုရင်အလုတ်မဖြုတ်နောက်တစ်ထွေနေတက်လာလိုက်မယ်အဲ့ဒါကတန်ရှင်းတော့ကျွန်တော်ပဲဖြစ်ပါဖြတ်ချင်ခံပြီးလို့ရှိရင်ဒီလောကရအလုပ်လို့နေကငါခန့်တယ်နေ training ကြတယ်လုပ်ပြုတ်သွားတာမရှိဘူး retraining လာမှာပဲဖြစ်တယ်ဖြတ်ချင်းခန့်ချင်းကလူလားကိုခန့်ထားတယ်သူတင်ပေးမှာကသူပဲတင်ပေးမှာဖြစ်တယ်ဒါကျွန်တော်တို့က one on one training လို့ရတယ်အဲ့ training ပဲထိသွားမှာဆိုရှင်ကကဘာအကုန်လေးတိုက်အောင်ဖြတ်ချင်းနဲ့ပြန်မတွေ့တဲ့တိုက်ပြန်တွေ့တဲ့အချိန်အထိဒါတော့သူဆက်ပြီးတော့ကျွန်တော်တင်နေယူရင်ယူနေအောင်မှာဖြစ်တယ်တို့ဘောကျွန်တော်တော့ပေါက်ထားတယ်ဒါကြောင့်ကျွန်တော်ကဘာလို့လဲဆိုရင် teacher ဘာလို့လဲTeacher Baha. ဖြားရှင်ကကျွန်တော်ကိုဆရာကြီးကပြန်စကားတခွန်းနဲ့ပြောတယ်ပြောအဲ့တခုပြီးလေကတော်လေးအဆင်ပြေသွားတယ်။ကျွန်တော်မလိုတာကဘာလို့လဲ?တင်ယူတတ်တဲ့နှလုံးသားလိုတာဖြစ်တယ်။နင်ဘာမလို့လဲငါတော်တော်တိတ်ထားပြီးပြီ။ငါမိုက်ကင်နေတာနင်မသိဘူးလား။အေးမိုက်ကင်ကင်ဘာကင်ကင်။မိုက်ပဲကင်ကင်ရောင်းမပဲကင်ကင်။တဝရဒီပစီပဲကင်ကင်အင်သာစီရဲ့တုတ်ပဲကင်ကင်ကြိုက်တဲ့ဟာကင်လို့ရတယ်။ဘဒုကိုဖြစ်ဖြစ်ဖြားရှင်ကတင်နှန်းပေးနေတာဖြစ်တယ်။ဘာနဲ့တွေ့ရလဲဆိုရင်တရှိတော်ဝင်ရာအဖြစ်နှုတ်ကတော်အဖြစ်သင်တန်းပေးနေတယ်ကျွန်တော်ကခန့်ကျင်ကိုခန့်ရပြီဆိုလို့ရှိရင် training ကနေတဲ့လူတာဖြစ်တယ်စစ်တဲ့ထဲမှာလည်း retraining ဆိုတာရှိတယ်လုံထဲမှာလည်း retraining ဆိုတာရှိတယ် refresher training ဆိုတာလည်းရှိတယ်ဟုတ်လားမရှိဘူးလားရှိလားမရှိလားငါရန်တစ်ပတ်ကန်ဒီကျွမ်းကျင်သွားဆိုရင်အလုပ်ကရှိပါမလား basic တော့မပြောတော့ဘူးပေါ့နော်ကျွန်တော်တို့ဆရာဝန်လုပ်မယ် or every professional မှာ retraining ဆိုတာရှိတယ်မန္တာ CP ပြပြလို့ပြောတယ်ACP ရလဲနှစ်နှစ်တစ်ကြိမ်လောက်သူ့မှာသူတက်မဲ့အခန်းတက်ရှိသေးတယ်အဲ့လိုပြီးတော့ CP ဖြစ်လို့ငါပြီးသွားပြီ license ရပြီးတော့ပြီးသွားတာမဟုတ်ဘူးနှစ်တိုင်းနှစ်တိုင်းတော့လည်းကောင်းနှစ်နှစ်တစ်ကြိမ်တော့လည်းကောင်းသူတက်မှတ်ထားတဲ့အခန်းတွေပြန်ယူရပါတယ်ဆရာမတွေလည်း license ရထားတယ်ပြောတယ်သူပြန်ယူရတော့ဆိုရင်ယူရပါတယ် refresh သွားလားမသွားဘူးလားသွားရပါတယ် refresh ချက်ရှင်တက်လားမတက်အောင်လားတက်ရပါတယ်ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်နဲ့ငါခန့်ထားရခန့်ရတာငါ prophet ပဲငါ apostle ပဲငါ pastor ပဲငါ teacher ပဲငါ evangelist ပဲကောင်းတဲ့တက်ထားလို့ရပါတယ်လူပေးတဲ့ကောင်းတဲ့ဖြစ်ကောင်းဖြစ်ခြင်းဖြစ်လိမ့်မယ်တို့လည်းဖျားရှင်နဲ့ဒီ position ရပြီဆိုရင်ဒီအရာနဲ့ဆက်ဆိုင်တဲ့ retraining refresher training again and again and again နဲ့နှိမ့်ရင်းလို့တော့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ခန့်ညွှန်းခန့်ရတော့ကျွန်တော်သိပြီ။ဒါဆိုပဲတော့ဘာလို့လဲ training တော့ဘို့လို့လဲ။ Yeah training တော့ဘို့လို့လဲ။ one on one training ဖြစ်တယ်။ဒီခါမှာ preparation ဒါ group training လည်းဖြစ်နိုင်တယ်။တော့တင်းတော့လာတယ်။ဒါကကျွန်တော် conference တွေပါသွားတယ်။refresher training အဲ့တော့ training ကအမြဲလိုတာဖြစ်လာဟုတ်ပြီနော်ဟုတ်လားတဘောတူလားဟုတ်တူလားအဲ့ရင်ကောင်းတကောင်ကလေလူလက်ချက်တယ်နော်နှုတ်ကပေါ်တော့မှု့လျော်လားမသိဘူးစပယ်စီဆူလာခဲ့ရမှာကာကတာနဲ့ရှော့ကျွန်တော် retraining အမြင်နဲ့လုပ်ပို့လာဖြစ်တယ်ကျွန်တော် trainer က attention ဝင်နေတော့ဖြစ်တယ်သူပြောတဲ့ fresh ဖြစ်တဲ့ဇကားကိုကြားရင်အဲ့ဒီဇကားကတင်တို့ရတော့တကိုးဖြစ်ပါတယ်အဲ့တကိုးကိုရတဲ့အခါမှာတွားတဲ့အခါမှာအဲ့ဒီအရာကိုဒူးတွေမြင်လာမှာဖြစ်တယ်မနေ့ကတော့အရာနဲ့မဟုတ်ဘူးယခုရတဲ့ဒါကြောင့်ကျွန်တော်နှုတ်တော်ထွက်ဇကားကိုကြားတဲ့အခါမှာကြားတဲ့အရာကိုပြောပြီးတက်တည်ခံတဲ့အခါမှာဘာဖြစ်လဲဆိုရင်တကိုးထွက်တယ်တကိုးထွက်တယ်ဆရာကြီးပြီးခဲ့တဲ့နှစ်နှစ်သုံးနှစ်လောက်တစ်ခေါက်ကြောင်းပြောတယ်ဖျားရှင်စကားမကြားလို့ရှိရင် तू မသွားတော့ဘူးလို့ဖျားရှင်ကကျွန်တော်တို့အမြဲတမ်းစကားပြောနေရတာဖြစ်တယ်ကျွန်တော်ကဘာလို့ဝင်လို့လဲကြားတက်ဖို့လို့တာဖြစ်တယ်တင့်မှာကြားရတော့နားရှိလားရှိလားတကယ်ရှိလားကျွန်တော်မရှိဘူးပြောရင်ရောဘယ်သူမှလဲကျွန်တော်မှားတယ်ကြားတဲ့နားရှိရဆိုတာကဖះရှင်ကပြောဖြစ်တယ်ကြားတော့နားကမင်္ဂလာရှိလားရှိတယ်တင့်ကိုမင်္ဂလာရှိတော့သူလို့ဖះရှင်ခေါ်ရင်တင့်မှာကြားတဲ့နားရှိလို့ရှိတော့ကျွန်တော်ဒီဘက်မြင်ကျွန်တော်မြင်နေရပြောတာကျွန်တော်ကကျွန်တော်ဒီဘက်လက်ဘောတူထားတယ်ကျွန်တော်ဖះရှင်နဲ့ဖះရှင်ကြောက်ရယ်မင်္ဂလာရှိတော့သူဆိုလို့ရှိရင်ယေရှုခရစ်မင်္ဂလာရှိဖះရှင်ပြောတာကကြားကိုကြားမလားကြားမယ် receiver ရှိလားတချင်ဝင်ညတော်တော့ထမရှိတယ်ဒါကြောင့်ဝင်ညတော်အားဖြင့်အတွင်းလူကိုခိုင်ခန့်မြဲမြံပြီးတော့ဆက်သွားဖို့လိုတာဖြစ်တယ်ကျွန်တော်အားဖြင့်ပါနော်ဖွင့်ပြတဲ့အရာကိုကျွန်တော်ဂီးတောင်ကဆက်လုပ်သွားတဲ့ခါမှာ
तू နိုင်လားဆိုရင်ဘုရားရှင်ပြောတဲ့အတိုင်းပဲသူလုပ်သွားတယ်သူလက်ထက်မှာ2ပေါင်း40ဘာမှပြဿနာမရှိဘူးဒါကြောင့်ဘုရားရှင်နဲ့သွားမယ်လို့ဆုံးဖြတ်ပြီးပြီပေါ့နော်ဘုရားရှင်ကကျွန်တော်တို့ကိုခွဲခန့်ထားဆိုကျွန်တော်သိတယ်ဒီတော်ကအဲ့ဒါလဲပြီးရောသူတက်တည်နေသွားမေးတယ်နော်ဒီခေတ်ကာလမှာလိုလားလို့ကျွန်တော်မေးရင်တော့ဒီစကားကစစ်မှန်သောစကားဖြစ်ပါတယ်ရေးသားထားသောကျမ်းစာသည်အဲ့ဒီအရင်ဘုန်းကြီးတော်ကပြောတယ်ဆိုရင်ဒီအတိုင်းပဲဖြစ်တာဖြစ်တယ်ဒီဟာနဲ့စန့်ကျင်ပဲကိုလိုကန်းလက်အရာတစ်ခုမှမရှိရေးသားထားသောစကားနဲ့ဟောနော်လွှဲချော်ပြီးတော့ဒါကတော့ဘုန်းကြီးတော်ကိုဒီလိုပဲဖွင့်ပြရဲဆိုရင်ຢာကလုံးဝမရှိနိုင်ဘုန်းကြီးတော်ကဖွင့်ပြရင်ဒီတဲကအတိုင်းပဲဖွင့်ပြပါလိမ့်မယ်ပုံနဲ့တူချင်မှတူမယ်ဟမ်ဒီအရင်တော့ဒါကတော့တုပ်ပဲရှိတာ哦အဲ့တော့ကသူများသူများဆိုအများကြီးရေးထားတာဆိုတော့တဲမှာတော့တွေနှစ်နှစ်ဆိုင်ရှာလို့ရရင်ရတော့ပေါ့ဖြတ်ရှင်ကသူ့စကားအတိုင်းပဲသူလောက်တာဖြစ်ပါတယ်သူ့စကားအတိုင်းပဲသူ့စကားကိုကြားပြီးတော့ respond လုပ်မယ်ဆိုလို့ရှင်ပေါ့နော်ဒီနေ့မှာကျွန်တော်ဒီတဲမှာရှိလို့ရောက်စီတာကို respond တစ်ခုလုပ်ချင်တာကပါလုပ်စီချင်တာပါလို့ဆိုရှင်ဖြတ်ရှင်ခန့်ထားတယ်ဆိုတဲ့အရာပေါ့နော်ကျွန်တော်ယောမဟုတ်ပါတယ်လေတမန်တော်တို့အခန်းကြီး22အငယ်14ကနေပြီးတော့15ကိုအလွတ်ကျက်တဲ့ရင်လဲကျက်လိုက်ပါလွတ်ကျက်လို့မရဘူးဆိုလို့ရှိရင်လဲနေ့တိုင်းနေ့တိုင်းနေ့တိုင်းပေါ့နော်လွတ်မကျက်ခိုင်းပါဘူးပေါ့လွတ်ကျက်တာလွတ်ကျက်တာကောင်းပါတယ်နော်နောက်တစ်ခါတော့ပြန်ပြီးတော့ဟို3ခေါက်လောက်တော့ဖက်အောင်ဒါမှမဟုတ်ခုဝတ္ထုအခန်းကြီး20နဲ့နဲ့ပြပါစလေးနဲ့15ပါဘယ်တော့ပြောပါတင်ရဖျားခင်တက်သေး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 ခုနကတော့ပြောတယ်သခင်ယေရှုကိုမြင်ပြီးတော့ဆိုတော့သခင်ယေရှုကလောကကြီးသွားတဲ့ခါမှာဖျားရှင်ကသူဂရိပေးထားဖြစ်ပြီသင်တို့ဒီအာဟုယုံတို့သူတိုင်းဖြစ်လက်တန်တော့နမိတ်လက္ခဏာဟူမူကားဆိုပြီးအစချီပြီးတော့ဖျားရှင်ပြောထားပြီးဖြစ်တယ်အဲ့ဒီဟာဖြစ်ကိုဖြစ်မှာဖြစ်တယ်ကျွန်တော်ကယုံကြည်ပြီးတော့သူနဲ့မလုပ်ဖို့လိုတယ် train သွားဖို့လိုတာဖြစ်တယ်automatic ဖြစ်လာမလားဆိုရှင်ဘုရားရှင်ကသင်မပါမဲ့ဘာမှလုပ်မှာမဟုတ်ဘူးဘုရားရှင်ရဲ့အတော်လာအလေးအထကိုကျွန်တော်တိဖို့အတွက်ဘုရားရှင်နဲ့ဘာလုပ်လို့လဲဆိုရှင် training သွားဖို့လိုပါတယ်အာမင်ဒါကြောင့်သင်တို့ဒီသင်ဒီမြင်လေတဲ့များကြားလေတဲ့များတို့ကိုလူအပေါင်းတို့အားပြော၍ဘုရားသခင်ဤတတ်သိခံဖြစ်ရမည်ကြောင့်သင်ဒီဘုရားသခင်ဤအလိုတော်ကိုသိစေခြင်းက၎င်းသောမတော်သူကိုမြင်၍နှုတ်တော်ထွက်ကိုကြားစေခြင်းက၎င်းငါတို့ဘိုးဘေးများဤဖျားသခင်သည်တင့်ကိုတင့်ကိုခံထားတော်မူ၏ထပ်ဖက်အောင်တင်သည်မြင်လေသမျှကြားလေသမျှတို့ကိုလူအပေါင်းတို့အားပြော၍သခင်ဖျားဤတတ်သိခံဖြစ်ရမည်ကြောင်းတင်သည်ဖျားသခင်ဤအလိုတော်ကိုသိစေခြင်းက၎င်းသောမတော်သူကိုမြင်၍နှုတ်တော်ထွက်စကားကိုကြားစေခြင်းက၎င်းငါတို့ဘိုးဘေးများဤဖျားသခင်သည်တင့်ကိုခန့်ထားတော်မူပြီအားလုံးမျက်စိကနာမရအောင်ကျွန်တော်ဖတ်ပြမယ်အဲ့ဒါကိုကျွန်တော်တို့မြင်အောင်ကြည့်ဖို့ပဲလိုတာဖြစ်ပါဖျားသခင်ကိုရောနှုတ်တော်ထွက်စကားဖြစ်ပါဤခန်းထဲမှာရှိသောသားမင်းတယောက်စီတိုင်းမြင်လေသမျှကြားလေသမျှတို့ကိုဖျားခင်ပန်းစင်းသားသောလူအပေါင်းတို့ကိုပြော၍ဖျားခင်တက်တည်ခံဖျားမိကြောင်းဒီခန္ဓာမှာရှိသောသူအယောက်စီတိုင်းသည်ဖျားခင်အလိုတော်ကိုသိစေခြင်းငှာ၎င်းဖျောက်မတော်သူဖြစ်သောသခင်ယေရှုကိုမြင်၍နှုတ်တော်ထွက်စကားကိုကြားစေခြင်းငှာ၎င်းဖျားခင်သည်ဤခန္ဓာမှာရှိသောသူအယောက်စီတိုင်းကိုခန့်ထားတော်မူ၏ဖျားခင်ယေရှုတင်ပါတယ်ဖျားခင်ခွဲခန့်မှတ်သားထားခြင်းအတွက်နာမတော်ကိုချီးမွမ်းပါれဖျားခင်ဤခန့်မှာကျွန်တော်တောင်းပြတောင်းကိုရွေးကောက်တော်သူဖြစ်ပါれကျွန်တော်ကိုတွား၍တည်တော်သည်ကိုတီးဖို့အကြောင်းဖျားခင်နာမဖြစ်သောယေရှုခရစ်တော်ပိုင်နာမကိုမိပြု၍ခမဲတော်ထံမှာတောင်းခြင်းတမျှကိုတောင်းဝေရမိအကြောင်းကျွန်တော်ခန့်ထားတာလည်းကိုတော်ပဲဖြစ်ပါれကျွန်တော်ကိုမြင်တမျှကြားတမျှကိုလူအပေါင်းတို့ကိုပြော၍ဖျားခင်တက်တေခံဖြစ်စေဖို့ခံထားတော်မူသောကြောင့်ယေရှုတင်ပါれဒီခါမှာကျွန်တော်တောင်းပြတောင်းဖြားခင်အလိုတော်ကိုတည်ခြင်းထောက်မတော်သူတခင်ယေရှုကိုမြင်၍မင်းဤတိုင်းဖျားခင်တက်တည်ခံခြင်းနှုတ်တော်စကားကိုကြား၍ကြားတည်တိုင်းတက်တည်ခံခြင်းဖျားခင်အလိုတော်ကိုသိ၍သိတည်းအတိုင်းဖျားခင်တက်တည်ခံခြင်းအမှုကိုပြုဖို့ရဲ့အတွက်တက်တည်ခံများဖျားမိကြောင်းဖျားခင်ဤကျွန်တော်ကိုရောက်စီတိုင်းကိုခွဲခန့်မှတ်သားတော်မူကြောင်းကိုသိ၍ယုံကြည်ခြင်းနဲ့ဤအမှုရာကို
ဖျားခင်ပြောသောစကားကိုလက်ခံယူလျက်ဖျားခင်ခန့်အပ်ခြင်းကိုလက်ခံပါ၏ယေရှုခရစ်တော်ဖျား၏နာမ၌ဖျားခင်ခန့်အပ်ခြင်းနှုတ်တော်ထွက်လာသည့်အတိုင်းဖျားရှင်လက်ခံယူပါれအာမင်ယခု